ဘာမှမပြောတော့မှာဗမာပြည်တောင်ပိုင်းရဲ့ဗမာပြည်အလယ်ပိုင်းရဲ့ဗမာပြည်မြောက်ပိုင်းရဲ့
à Nan Doula. Ma douzo te kabalo ñoré en les rabat ñet. Bo ma tu ala na le. Ala bo ma tu ro na ta wa ba. Kala mo. Ala da lo kala zo pichin no mi ala chi ya. Ba pe pe ba pichin ya ma le men zagalo ni nyai dia. Me bo dura le nyai chi ya. Zagalo ni le ti le bo dura le chi lo tu pe ne la ta mi lo ba ñet. Na le ala le chi ya. Bo ha na. Ta sia bo ni. Ba ja ma zo sia bo mai ma sa le nyai phat wa le. Zaga ro ma pyo dat di. Na le ma taw dat di. Ba tele be yo ma chao ni de ya. တဲ့တော့မှာအိန္ဒိယမှာတက်တော့မှာဒါလေးနားလေပါအဲ့တော့ဆရာတာယုံမှာစကံပြန်လုပ်ရတယ်ဆရာမြန်လုပ်ပြီးတော့မျိုးစုံပဲလေအဖြူလေရောအမဲလေရောအညိုလေရောအဝါလေနောက်တန်ယုံဆိုတော့လေတာမန်တစ်ဖက်ကောင်းတဲ့အကြောင်းပြောမှာလားThis is very nice but အိန္ဒိယမှာလားနိုင်ငံရေးပြောမှာစီးပွားရေးအကြောင်းပြောမှာမဟုတ်လားလေနော်အဲ့တော့ဘုဒ္ဓတာရှိတာတော့သူပြောတာပါဖြစ်လဲဆိုတာဆရာတာနားလေသူတို့ပြောတဲ့စကားတွေအာသာနေမှအမျိုးမျို
Natahro karon, very tired bebe. Saya sura sura dia terlalu busur. Very tired. Eh masih harus sih namun eh, ne belum ne patuh ya guys. Harus sih harus tension namun eh tuh. Kena uang mesin juga. Harus tension namun ah, sih harus sih namun lutip sih nih. Kau tuh pior biar eh, mesin namun pior lagi kuare. Kau ne di golf club u, dia mau gue mah. Kau club gue mah, di mana kau ya ini dia nalar sekarang dia. Oke mana bok tuh pior. Emma, you have you are your military attache. Military attache is a sit down mujer, na. Sure. So I say you join the golf club. Emma, golf club will join with your life, all right? With your life. Now, Lord, if you want to, if you don't want to buy the golf course, the golf said you more than usual, yeah. Emma, I'll look at it. More than usual, and how you got the dollar town job here. The golf said here, engineering, totally do your money, na. อะไรอ่ะดอลลาร์ทองจบเรียบร้อยมั้ยเมื่อสนามมวยเจริญรุ่งเนี่ยเอ็มอ่ะ500ล้านเอ็งก็รู้อย่างนั้นเสร็จทั้งสนามมวยจบเรียบร้อยแล้วชิเก็บบอลลูเอ็ดชิเก็บบอลลูเอ็ดบอลลูตรงนี้ดิวแต่เมื่อเสียนาเลยตัวพันธุ์เลยชิเก็บบอลลูเอ็ด so he had to deposit the $100 if you go back to his country to tell him เจริญรุ่งเนี่ย he can take the เอ็มอ่ะ leave hand เนี่ยตัวเดียว รับฟังอย่างไรรับฟังเปียงเปียงหางวยไอ้รับฟังตัวมาบีตัวเรียนลิฟท์แฟนที่แค่เดินลิฟท์แฟนเสียที่ตัวมาบีบอกว่าเสียมาปั๊บเพี้ยนผู้ดูแลเสียบอกอะไรนะสกุลชินนะตัวพี่เราเรียนรับฟังตัวเราตัวมาบีลูกลิฟท์แฟนเพี้ยนว่าจะที่เดียร์อะไรไอ้ลิสเซนนิ่งอ่ะบ้านเสียสันนี่เลยผู้ดูแลเนี่ยเสียสันนี่เลยนอกจากสกุลฟอกเกอร์ยังเนี่ยเลยเสียสันนี่บอกอะไรดีเดี๋ยวเราลิสเซนนิ่งก็ได้เล่นเชียงเลยมีเอาตัวนอกขันนี่จังเลยที่อะไรจังมัน
ကျွန်တော်ကနော်အဲ့တော့ဒီအခုဆိုလို့ရှိရင်ဒီလေးကဒီလေးကမလဲပြန်မင်းတို့ဇာကမှလွယ်ပြောမယ်နောက်နောက်နေအဲ့လေးလိုပြောမယ်ပြောတော့ချက်ချင်းနားလဲမှာကျောင်းသားအသိနဲ့ချက်ချင်းနားမလဲနားမလဲလဲလို့နားမလဲလို့ရှိရင်ပါလို့ထွက်ပြရမှာနားမလဲရှိရလို့ပြီးတော့လုံးနေဒီမှာပေးထိုင်မှရှိတယ်ချမ်းလေးလည်းမရှိဘူးတဘောပါလေနော်အဲ့ဒါအဲ့ဒါဆရာတပည့်ဦးဇင်းတပတ်လာပြောတယ်အညာဘက်ကသူလာပြောတယ်ဇာလ
ချောင်းလာတော့ပြောလဲဆိုတော့နားလဲပါပြီတပည့်တော်ဟောတယ်နားလဲပါပြီကဲဟုတ်ပြီအဲ့တော့ listening ဒီအလွန်ရေးကြည့်တယ် listening မရပဲနည်းနည်းပါမဆက်လို့နေလားရှင်းလာကနော်အဲ့တော့ listening ပါတယ်နော်အဲ့ဒါပြောပါအဲ့တော့စကလုံးနေအများကြီးရှိမှာဆိုမင်းဖီလင်းကိုများနားလေအောင်ပြောနေတယ်ဟုတ်တယ်နော်အဲ့ဒါပြောပါအဲ့တော့စကလုံးနေအများကြီးလို့လည်းသူပြောနေတယ်စကလုံးမင်းဘယ်ရရမလဲစကလုံးမင်းရရမလဲဆိုတော့ဒုတိုင်းပြည်ကဆရာနေခဲ့မှုတဲ့အိန္ဒိယတို့စင်ကာပူတို့လိုမဟုတ်ဘူးအိန္ဒိယဆင်ကာပူကအင်္ဂလိပ်ဘာသာစကားတော့ option language ကျွန်တော်ဘယ်လိုမျိုးဆောင်ကျန်တယ်တော့တယောက်နဲ့တော့သူတို့ဘာသာကနားဆက်တယ်လို့မြင်ပါ။နောက်အင်းစင်ကာပူမှာဥပဒေထုတ်ထားတယ်။တယောက်နဲ့တယောက်ဘယ်နေမှာတွေ့တွေ့အင်္ဂလိပ်လိုပြောရမှာအပြင်းပါ။ဘာလို့ဆိုတော့သူကတရုတ်သူကဒီဘက်ကမလေးဘုရကအိန္ဒိယအဲ့အဲ့လိုစင်ကာမှာရှိတဲ့လူကအဲ့အဲ့ဒါလေး။အဲ့တော့တရုတ်ကတရုတ်လိုပြောတယ်။တယောက်နဲ့တယောက်ကမလေးကနားမလဲဘူး။တော့ငါတို့ကြောင်းပြောတ
ara yang lo suwa ara ti tai true tai na si lu nyu ya lo ba da sa ka ku lo pyo kai ni se ku so ya ba lo lo da ra me ya nai ngai yue che si le tru ma ara be do da me e sin wa ni e le lo ja be do da ja sense ba nya do ma si zi do ja da ma so lo ni ba pye ni do ni ja e ma lai da me e ni ma e ni ya ma ba da sa ka paung 80 yu chi ba da sa ka ta ku ta ku lu yi tan 100 200 pyo da lu 30 pyo da ma ပါလာစကတန်းရာနဲ့ချိန်ပြောတယ်အဲ့တော့တရားနဲ့ဘယ်လိုဆက်သွယ်မလဲဒီလောက်တော့ပါလာစကရှစ်ဆယ်အောင်ရှိတယ်မြန်အဲ့တော့ဘုံပါလာစကမှာပြောမယ်အင်္ဂလိပ်စကားဒါမှမဟုတ်အိန္ဒိယမှာနေတဲ့ဘယ်တော်တော်ကြီးအင်မျိုးကြီးပေါ်ရလူမျိုးတစ်မျိုးလည်းစုနေရတယ်မင်းမကြောက်ဘူးပါဟိုဟင်ဒီကလားရယ်စုနေမရောက်တို့တော့ဟင်ဒီပဲပြောနေမှာပေါ့အဲ့တော့လူမျိုးမတူတဲ့နေရာမှာမင်းသွားရဆိုရင်မင်းအကုန်
เนี่ยดีจ้องถั่วก่อนน่ะเปลี่ยนหยอดน่ะไม่เอ็งเลยไม่จ้างได้หรอกเออดาจังมะรู้เปลี่ยนให้ตัวย่ามาเลยสรุปตัวอ่ะปริติโนมาย่าโหล่ะเลยนะเออตัวสกรุเนี่ยเอาบาลงอ่ะมั้ยปริติโนมาแกถ้าสมมุติเนี่ยเสียจ้องถั่วตัวไปเนี่ยหลุดดิวนเนาะหลุดดิวนไปแล้วสกาลิเปล่าได้ดิสกาเปล่าได้เปล่าได้อยู่เนี่ยซัดผัดได้อยู่เนี่ยไม่ปี้ล่ะไม่ปี้ได้หูยีบ่รู้ดิล่ะ เออเยอะอ่ะเนาะยีราบาเลยขอได้ไรติอ่ะเรารายติลงได้สรุปรายติมาเลยสกะลงนี่เนี่ยวัจจะนี่เนี่ยเป็นยีราไปเลยไอ้สกะลงนี่วัจจะนี่เป็นยายาเป็นยายาแม้ดิสนี่เอาไม่ได้หรอกไม่ได้เสียเปล่าเลยสกะลงนี่ไม่รู้จ้างหรอกเอาดิโลเปล่าได้ดิโลยีได้สกะลงนี่ไม่รู้ยากเนาะจริงๆแต่แม้ไอ้หลอโลเนี่ยยากล่ะไม่ยากดิไอ้ตัวโพชิดิเนี่ย ไม่รู้เลยว่าตั้งแต่กูเซ็นอันนี้ไม่รู้เนื้อตรงยาวอะไรเลยส่วนตั้งแต่นั้นเนี่ยเซ็นอันนี้อังกฤษอ่ะโอ้เซ็ตเอาไม่รู้ตั้งแต่เซ็ตอันนี้จากเลยสกุลนี้จะแทงยังไม่รู้จักเลยสาวนี้ยังไม่รู้ผ่านเจ๊เลยเจ๊เก๋สามวยเลยพี่เก๋ทำไมยีได้ล่ะยีได้อาเซียนจะน้องสามวยเอาหน้ายีได้หรือไม่โมกุลิมิเจ๊เจ๊ไม่ยีได้เจ๊เอาหน้าบ้างไม่กูว่ายีได้โมกุลโอ้ละโมละเอ้ยไม่เอซี่เลยไม่ยีได้เอซี่เจ๊ไม่เอ
school ဆိုပြီးတော့ရေးမယ်လေဟိုအလုပ်ဝင်တာကကုမ္ပဏီမှာ my school တော့ရေးလို့ရမှာမဟုတ်ဘူးဟုတ်တယ်လားပေါ်နိုင်ငံတွေနဲ့အလှမ်းပြီးအကြောင်းကြားမယ်ကုန်ပစ္စည်းတွေမှာဒီတစ်ခါမှမြင်တွေ့ဦးရတယ်မှာမယ်အဲ့ဒါအဲ့တော့ကျတော့ဘာလို့ကိုယ့်အကိုယ်ရေးရမှာလေမြေကိုယ်တိုင်တတ်မှဖြစ်မှာဟုတ်တယ်မလားဆိုရင်နော်အဲ့တော့မင်းတို့တငယ်တန်းနေဆယ်တန်းစတီးဦးအင်္ဂလိပ်စာအဲ့လိုတငယ်ပေးရတာနဲ့ဘာဖြစ်လို့မရေးတတ်တာလဲအခြေအပြန်ရှာမယ်လေဘာဖြစ်လို့မရေးတတ်လဲဆိုတော့ဆရာကိုယ်တိုင်လည်းအစားမသိပါဘူးနောက်မှဒီအိန္ဒိယရောက်မှာဆရာဆရာမစ္စတာဒတ်စ်မင်းတို့အဘိုးဆရာနဲ့တွေ့ကြတော့မှသူပြောတဲ့စကားဆရာတော်တော်သဘောကျပါဟုတ်တယ်တကယ်မှန်တာပဲအဲ့ကြမ်းအဲ့ကြမ်းကြားဘူးလားဆရာအဲ့တော့ writing ကဘယ်ရလားဆို writing based on speaking နဲ့ writing based on speaking writing ဆိုတာအဲ့အပြောပုံမှာမူတည်တာအဲ့ပြောတဲ့ပုံမှာမူတည်ပြီးမှပြောတဲ့ပုံမှာမူတည်မှမြင်ရတာအဲ့အဲ့ဟုတ်ရလားမဟုတ်ရလားမစင်းတာလေတို့ဗမာစကားတတ်တာရဲ့ဗမာစာရေးတာရဲ့ဘယ်လိုအရင်စောတယ်စကားတတ်စောတယ်စကားတတ်ပြီးမှကြောင်းရောက်မှမလို့ရေးတတ်တာမလားအဲ့တော့လွယ်မသွားဘူးလားတို့ feeling နဲ့ရေးတတ်တယ်လေဒါပေမဲ့အင်္ဂလိပ်လိုကြမင်းပေါင်းရေးတတ်တာအပြောတာအပြရှင်ရင်းလေးတောင်းလို့ writing based on speaking နားလည်ပါလားနော်အဲ writing based on speaking ပါအဲ့လိုဖြစ်တယ်အဲ့တော့ writing ဒီနေရာမှာလည်းကြုံပြီးတော့ပြောလိုက်ပါမယ်စာပဲရေးရေးစကားပဲပြောပြောအဆင့်သုံးနေရှိတယ်စကားပြောတာလည်းပဲအဆင့်သုံးနေရှိတယ်စာရေးတာလည်းအဆင့်သုံးနေရှိပါလဲဆိုတော့မြင်တာကိုပြောကြားတာကိုပြောတွေးပြီးပြောမြင်တာကိုတော့ကြားတာတော့အဲ့မှအမြင်ဆုံးပါလားအဲ့လိုပဲရေးတာလည်းပဲမြင်တာကိုရေးကြားတာကိုရေးတယ်အဲ့တော့မင်းတို့ကျောင်းမှာဆယ်တန်းတော့ရေးခဲ့တဲ့ essay ကအဲ့သုံးခုထဲမှာဘယ် essay ဘယ်အဆင့်တန်းလဲတွေးရတာဟုတ်လားမဟုတ်လားအဆင့်တွေအများကြောင်းတော့လားကြောင်းတော့မလို့ရေးတာနားလည်ပါလားဒါပဲအဲ့တော့ဒီမှာဆရာအဲ့လိုအဆင့်တွားမှာမင်းတို့သင်ပါမှာပရမတော်မင်းတို့မြင်တာကိုလို့ပြောရမယ်ပေချာလေးနဲ့ပြောလေကြားတော့ပြောဆရာပြောတဲ့ပုံမြင်လေးတွေစုရင်းလေးပြောလို့မဟုတ်လားနော်အဲ့လိုအဆင့်ကလေးနဲ့မင်းတို့တင်သွားပေးမှာကဲတော့အခုဒီမှာလာပြီအဲ့တော့ဒီတိုင်းမင်းတို့နေတိုင်းနေတိုင်းကျင့်နေရမှာအဲ့တော့ဘုမင်းတို့ကျင့်ရပါ Listening ရ Speaking ရ Writing ရအဲ့တော့အရေးကြီးဆုံးကဒီပုံအဆင့် Listening ရ
ကိုရာဂျူနီယာရီဒီတက်ခွန်းနဲ့ကိုရာစီနီယာရီဒီစီနီယာတော့ဆရာတင်မယ်ပေါ့ဂျူနီယာတော့ဆရာတွေပဲတယောက်ပြီးတယောက်တင်သွားကြအဲ့ဒီရီဒီအတောင်တက်ဖို့မလိုလားလို့လားဟုတ်တယ်အဲ့ဒါဟာတန်းထဲမှာလူတွေများလာပါတယ်နေရာလည်းမရဘူးရီဒီတင်လာပါနဲ့ဘယ်လောက်ကြလဲတန်းထဲမှာကို
ဘောကိုဖနာကူတိုင်းပြီးတင်လို့မရဘူးလားဖြစ်တယ်အဲ့ခုံလာလုံနေတယ်အဲ့ဒါအရေးကြီးတာကိုစားရဖို့ပဲနော်အဲ့ဒါကိုနောက်ထပ်ထည့်ပြန်စမ်းလာနေဟာနေရာရပါမလားမလုပ်ဘူးလာတဲ့ကဲရာဆိုလို့ရှိရင်လေးခုတော်မင်းပြေသွားရဆိုမင်းပြင်မှာကြိုက်တဲ့နေရာသွားလို့စမ်းကြိုက်တဲ့နေရာသွားဘောတော်ကဆရာလာကြတော့တယ်ပဲအဲ့ဒီမှာတပည့်တယောက်ပြောတယ်ဆရာတဲ့ဆရာတန်ငယ်ချင်းကတော့ဆရာတပည့်ကဒီလိုတော့မလာနိုင်ဘူးဘောကနေပတ်စံမှတ်ပို့လိုက်တယ်အဲ့ဒါကျွန်တော်တို့လာထည့်ကြတော့လာတယ်ဆရာတွေကဘယ်နည်းစောကိုရီးယားမှာလဲဘာလုပ်နေလဲဆိုတော့ဒီမှာလေကိုရီးယားတောင်းရင်များတော့ဖြင့်ဘာအောက်ခြေလောက်လာပညာရအလုပ်လေလားအောက်ခြေလိုပဲအဲဆရာတပည့်မှာအဲမှာကုမ္ပဏီထောင်ထားတယ်လေဘာကုမ္ပဏီဆို logistic ကုမ္ပဏီလေ logistic ကုမ္ပဏီဆိုဘာမှပြီးကုမ္ပဏီစီးလေကိုရီးယားဘောကိုရီးယားကုမ္ပဏီစီးလေနေမယ့်နိုင်ငံတွေကိုအဲကုမ္ပဏီသူလောက်တာအဲဒါဆိုစာရမ်းမတားပဲလုပ်လို့ရမှာရတယ်ကုမ္ပဏီပိုင်ရှင်တဲ့သူကဆရာတပည့်အဲတော့မင်းကလေးယောက်ျားလေးမဟုတ်ဘူးမင်းကလေးကဟာဝန်တာကငါတပည့်ရသွားနိုင်ငံသားမှာကုန်ပြီပါလေဖြစ်နေဝန်တာဟုတ်ပါပြန်ဒါဆံမတက်မနဲ့လို့လို့မှာမရနားရလေးတော့မှာအဲ့တော့ဒေရှာတောင်းယူသွားအဲ့ဒီ link force skill လေးကိုဒီကမှာပြူရမင်းတို့ဆရာကျောင်းကထွက်တယ်အဲ့ဒီလေးကိုပါဖြစ်သွားမယ်တတ်သွားမယ်ရသွားအဲ့တော့အဲ့ဒီလေးကိုရဖို့နေတိုင်းနေတိုင်းလုပ်ဖို့မလိုဘူးလားဘယ်ပါလေးလုပ်လဲအဲ့နေတိုင်းနေတိုင်းလုပ်ရတာကိုအဲ့တော့ဆရာပါခေါ်တာနေပြူရပါလေမှာပြူရက strategy နေပြူရကတက်တယ်တနေ့တနေ့ပါလေးလုပ်မယ်ဆရာစာအုပ်လေးနေမစဲနေတယ်ပြောပြတာပဲနော်အဲ့တော့ကျောင်းသားအတက်ကလေးပေါ့ကျောင်းသားအားနာပြေးတာပဲဒီစကိအဲ့တော့ပရမအောင်ကလေးနံပါတ်၁ဆောက်နံပါတ်၁တက်ကောင်နံပါတ်၁ပုံစံဒီဆောက်ဥပါလေးပြောတာပါဒီဆောက်ဥပါလေးအဲ့တော့သူ့မှာနာမည်ရှိတယ်ပေါ့ကွာနာမည်ရှိပါဒီမှာတော့ဘယ်တက်ပေါ့ကဲလို့ပြောတယ်မမတော့ခုနကသူ့မူရင်းနာမည်က living space လို့ခေါ်တယ်ရှင်းတယ်လို့စကားများတယ်။စောင်းကြီးကထူကြီးပါ။မလိုပါဘူး။မင်းတို့၃လအတွင်းမှာတော့ဒီဒီလောက်ဆိုရင်တော့ပါပါတယ်။အဲ့ဒါလေးရှင်းတယ်နဲ့။အဲ့တော့ဒီစောင်းကြီးကနံပါတ်၁စောင်းထုတ်စဉ်ကြီးထောက်ကြတာနော်။တိတ်ကောက်ရဲ့နံပါတ်၁ပေါ့။အဲ့တော့ဒီစောင်းကြီးကဒီလိုဖွင့်လိုက်တဲ့အခါမှာဒီအလဲရောက်မှာ brown တော့ရှာပြန်တော့တယ်လား။တွေ့တယ်။စောင်းကြီးလေးပါနော်။ brown တော့ရှာပြန်သွားတွေ့တယ်။အဲ့မှာ brown တော့လို့ရှာပြန်လို့ခုနဒီစားဆက်ဖြတ်မင်းတို့တွေ့တယ်။တွေ့တဲ့အခါကျတော့ brown table လို့ကာလီရတို့ blue shirt တို့တွေ့တယ်။အဲ့မှာမင်းမသိတဲ့ဆုံးပါလားမသာမပိုင်တက်ပြီလားမတက်သေးဘူးဘာဖြစ်တာလဲလားကိုယ်ကဆက်ကြောင်းလာပြီးကြောင်းလာအပ်တဲ့ကလေးတရားအဲ့တော့အဲ့လိုပဲဒီလိုပဲကြောင်းအပ်တယ်အောက်ပြီးတော့လမ်းထည့်ကြတော့ပြန်လာတယ်ဒီစောက်တွေတွတ်တက်ပြီးသားတယ်သူသိတယ်လေအကုန်လုံးအဲ့ဒါဆရာရှင်းပြတာအဲ့တော့ကြောင်းလို့ဒီစကားတွေပြောနေရတာပေါ့ကွာဘာလို့လဲကလေးကအယူဆလွဲမှာဆိုအဲ့တော့ဒါဒီစကလုံးတက်တာမင်းကလည်းဒီမှာ brown dot ဆိုခွေးညိုစရာတပမာလို့တက်အဲ့လိုတက်ရုံနဲ့မင်းသုံးလို့မရဘူးနော်ဘာသာစကားတဲ့နဲ့ဆိုဘာလို့တဲ့နာလဲအဲ့ဒါမင်းလာတဲ့ဟုတ်ဘာသာစကားတဲ့နဲ့ဆိုတာဘာသာစကားစီရအဲ့တော့ဘာသာစကားကိုတက်ပြောမယ်ဘာသာစကားကြီးအမှန်မဟုတ်လားဟုတ်တယ်အဲ့ဒီကဆိုတော့နောက်မှပေါ်တာကွာလူတွေလူဖြစ်တဲ့ဘာသာစကားတော့ရှိတယ်ကွာနောက်တော်ရတယ်မှာဘာသာစကားမရှိဘူးလားရှိတယ်ငှက်မှာလည်းဘာသာစကားရှိတာပဲသူတို့ချင်းဆက်တယ်ခွေအောင်နဲ့မှာလည်းရှိတာပဲဘာသာစကားဒါပေမဲ့သူတို့ကစာမရှိဘူးမဟုတ်လားဟုတ်တယ်နော်တို့ကစာရှိတယ်အဲ့တော့ဘာသာစကားဆိုတာပါလေအမှန်တယ်မင်းတို့ဆက်သွားတာဗာနဲ့ဆက်သွားတာဗာနဲ့ဆက်သွားတာဒါဆိုလို့ရှိရင်ကျောင်းသားကိုဘာသာစကားသင်တာကြောင့်လာတဲ့ကျောင်းသားကိုသင်တဲ့ဆရာဘာစာသင်လဲအဲ့တော့မှအတန်းစာသင်မှာမင်းတို့ကျောင်းမှာတော့မင်းတို့တငယ်တန်းနေတဲ့ခြေတန်းကြီးရောက်လာတယ်မင်းတို့အတန်းသင်ခဲ့တာမဟုတ်စီတီကက်ကျောင်းအဲ့ဒီတည်းကျွဲဒါနဲ့ပဲလုပ်တယ်မလားလွယ်တာအားအဲ့ဒါနော်မဟုတ်ဘူးတရားစာသင်ရမှာလေအတန်းစာသင်အဲ့တော့အတန်းဆိုတာဘာလဲဆောင်းဆွဲအဒနေးရှင်းအဲ့တော့စကားလုံးတွေဘာသာစကားဆရာကလေးကိုပါတယ်ဆောင်းအဲ့တော့ဆောင်းရတဲ့ပြပါလေ pronunciation မှာဆောင်းရတဲ့ပြရ pronunciation အဲ့တော့ pronunciation တဲ့နေတယ်တော့ pronunciation ဆရာစကားလုံးတွေတ pronunciation မရနိုင်ဘူးလားမရဘူးမရဘူးဘာကြောင့်မရလဲဆိုတော့အင်္ဂလိပ်ဘာသာစကားမှာ spelling နဲ့အပန်းနဲ့မကိုက်တာ80ရာလုံးရှိတယ် spelling နဲ့အပန်းရဲ့မကိုက်ဘာကြဲဆိုတော့အဲ့တော့မင်းတို့အစပယ်ကြီးပေါင်းပေါင်းပြီးတော့အတက်ထွက်လို့မရဘူးဆရာသင်ပေးမှရမှာဟုတ်လားမဟုတ်လားနော်ဆရာသင်ပေးမှရအဲ့ဒါဘာကြောင့်လဲလို့ဖြစ်တာလဲအဲ့တော့ဒီမှာကြည့်ခုမှစကားလုံးတစ်လုံးပြမယ် VIS COUNT အဲ့တော့သူစပယ်လေးလိုက်ဆိုကလေးလေးဘယ်လိုတန်ထွက်လဲစကားပြတော့သူ့အတန်းမှာဘိုင်းကောင်းလို့ထပ်တယ်အဲ့တော့ဘိုင်းကောင်းလို့မင်းမတင်ထားရင်မင်းမပြရဘူးနောက်တစ်လုံးဒါမင်းတို့တွေ့နေခဏခဏပြောမယ်စကားလုံးFACET သူစပယ်လေးတန်းတို့ဘယ်လိုထွက်လဲဖိဆက်ဖိဆက်
avant ma fessé nané lé loué là taw taw loué là donc il vient d'aller par ma là là tout là là fessé mon fessé alors fessé ga baile shoot out again là là c'est rien à quoi dire c'est ma quoi quoi fort là dit alors fessé le quoi qu'est hobby alors bagnon elle était là là bagnon pied là sur tout pas mal gagner toi tout dit alors comme mas ga down là mais nané chigalité ou le alors tout pas mal ça ga apparemment on longue là net tong ni long tout pas mal là sur tu bi non mieux pas mal dit tu bi non mieux chance sous bi là sur tout pas mal ni gars ni ya aku dari tout pas mal mas ga tu le lui ma chance dit chance sous bi là ça chi aya ni ma tout tong au sien tong au sien pas mal bien yo pamabilio tu pamare yau la 1500 talo bai sin de pamabilio tu yau la 1500 ara 1500 da ma tu ajin no pamare ya tu shi ma tu ma sagalo mi akhe akhe ya mi shi ka ji na mi shi tu pamare ka ji ka we ya kan ya su ma ya la sepi ya pamare ka ji ka we bagan khe aso song chao sa ya sa ko ma chao sa chao le na ai cha ma akhe ya phit la ka ai akhe ya tu pamare twan la mo u tu pamaga akhe ya lu shi ya ju a chong mon shi ya မောင်ရတူထွန်းလာမို့အဲ့တော့မောင်ပြရရလဲဆိုတော့အိန္ဒိယနိုင်ငံရဲ့အရှိဘက်ကမ်းရိုးတန်းအဲ့မှာပြည်နယ်တစ်ခုရှိတယ်အော်ရီတာပြည်နယ်တဲ့ဒုဗမာရဲ့အော်ရီတာဟိုမှာတော့ဩရိစ္ဆာတဲ့အဲ့ဒီကကုန်းတယ်လေးကတင်းလိုက်ကမ်းရိုးတန်းမှာလာပြီးအယောင်းမှာလွတ်ကြတယ်အဲ့ဒီလူတွေကပါလာတယ်အခင်အဲ့တော့မောင်ကယူလိုက်တာအဲ့တော့ဆရာကိုရအိန္ဒိယရောက်တဲ့ခါကျတော့မှအဲ့ပြည်နယ်ကစာရီဆက်သွားတွေ့တယ်သူတို့ကြတော့သူတို့ကဘယ်လိုကြီးလဲအတန်လို့ရသူကကကကကစစညညအဲ့လိုထွက်တယ်သူကတော့ကာကြီးခါဝေးကငယ်အဲ့လိုထွက်တယ်စပယ်ရတူရအတူယူရတာပဲရတက်ခဲ့ရတယ်အိန္ဒိယတောင်းမှာရတယ်တို့ပမာတွေလာတဲ့အပန်းပဲရလာတယ်တရုတ်ပြည်တောင်းရောက်ပဲလာအဲပေါင်းစားတာတော်နေလာမနေဘူးမနေတဲ့ခါကျတော့တို့ပမာအပန်းတိုင်းကိုအက်ခဲ့ရလိုက်ပြီးတော့ပေါင်းလို့မရဘူးအဲ့တော့မဖြစ်သွားလဲဆိုရေတော့အမှန်အဲ့တော့ရေတော့အမှန်ပဲတော့အတန်ဆိုတာစပယ်နေတဲ့အတန်နဲ့မကိုက်ဘူးကွာအဲ့တိုင်းဖြစ်နေအင်္ဂလိပ်မှာအဲ့တော့အင်္ဂလိပ်ကဘာလို့အဲ့လိုဖြစ်လဲအင်္ဂလိပ်ကဦးရောမှာအင်္ဂလိပ်ရှင်ချင်းကအနေဆုံးပြန်တဲ့တော့စပိန်တော့သူ့ရဲ့ပုံမြင်တယ်ဂျာမန်သူ့ရဲ့ပုံမြင်တယ်အဲ့တော့ယဉ်ကျေးမှုနဲ့လည်းလို့ယဉ်ကျေးမှုမြင်တဲ့ဆီကယူသွားပဲလေစကလုံးတွေတို့ပမာတိုင်းမှာလည်းတရုတ်စကားတွေအိန္ဒိယစကားတွေအများကြီးပဲတို့ဝင်တာတို့သူတို့ရှေ့ယူရတာပဲနောက်တော့ပမာလို့ပကံထက်မှာဗာနက်စာတွေလည်းပါဠိစာတွေနဲ့စာတွေအဲ့တော့တို့ကစကားတွေကိုဗာလိအများကြီးရောက်လာပါဠိတွေရောက်လာလို့ဒီပမာစကားတွေရန်ကျွေးသွားတာနှုတ်ဆိုမကျွေးဘူးလို့လည်းတိတ်မပြောတာဟုတ်တယ်မလားနားနားအဲ့လိုဖြစ်တာတို့နဲ့လို့ယူရတာယူတဲ့အခါကျတော့ဒီပြင်သစ်စီကယူတယ်ဂျာမန်စီကယူတယ်ဆိုတော့စပယ်နဲ့သွားပြီးတော့မကြိုက်တော့အဲ့ခုနဘိုင်းကောင်ဆိုတဲ့စကားအဲ့ဒါပြင်သစ်စကားကလေးပြင်သစ်စီကသူယူလိုက်ရမူးရှိမှရလို့ဒီအတွက်ဘိုင်းကောင်ရေးပြန်နော်ကဲဒါဆိုလို့ရှိရင်အတန်ကိုတေးချစပယ်လိုက်နေဖို့မလိုလားလူလားနောက်တစ်ခုခလေးတို့တို့ကပြီးမှတို့နန်နေတစ်တွေပေါ့နေတစ်ဆိုတာအင်္ဂလိပ်အမေရိကန်တွေပြောတာအင်္ဂလိပ်အမေရိကန်မွေးရပြောတဲ့လူနေတစ်လို့ပြောတာနေတစ်စပီကာလို့ခေါ်တယ်ဆရာတို့ကနန်နေတစ်စပီကာလို့ခေါ်တယ်တို့ကဒုတိယဘာသာစကား second language ကိုတို့တယ်အင်္ဂလိပ်ဘာသာစကားလေအဲ့တော့တို့နန်းနေတဲ့တွေဒုက္ခရောက်တာပါလဲဆိုတော့ဘလို့စစ်တန်ဘလို့စစ်စရာနောက်ပိတ်တာကလတ်စလေးတော့တဝပပထတာခတာ PB တို့မထွက်ရင် PB ဆိုတာကအဲ့ဒါအဲ့ခေရအခုစီရပြောတာအတန်အတန်ကပပထတာငါကဒါပဲ6မှန်ရှိတယ်ကွာအဲ့ဒီဘလို့စစ်တန်တွေ့ရင်အဲ့ဒီအတန်လို့ပါလို့ရမယ်ဆိုရင်အပိအမြင်မျိုးဆိုတာကောမင်းစောက်ဆိုင်ဆိုင်ကိုကြောက်ပါလေစောက်တော့ဝယ်မယ်စောက်မှာအမျိုးသားနှုတ်ရှိတယ်စာတူလက်အဖုံးအတူဟတ်ကဘာရဲ့ပေပါဘက်ဟတ်ကဘာဆိုတာတရေဘုံနဲ့ခန့်ခန့်ကြီးဈေးမူပြီးရတယ် expensive ပေပါဘက်ဆိုတာပြော့ဈေးသက်သာအဲ့တော့မင်းကဈေးသက်သာတဲ့စောက်တော့ဝယ်မယ်ဆိုရင် outlet dubai ကြီးချီးဘော့ကစင်ကြီးနေချီးဘာနဲ့ဆောင်တာလဲဘာနဲ့ဆောင်တာလဲပြောကြီးဘော့ကဘာနဲ့ဆောင်တာလဲအဲ့ပါပါမပြောဘာနဲ့ခါနဲ့ပြောဆောင်မယ် outlet dubai ကြီးချီးဘော့ကအဲ့လိုညောင်းဆိုတာအဲ့လိုမဆိုဘဲနဲ့နောက်ပိတ်တာဖြုတ်ဆိုဘယ်လိုလုပ်တာလဲမချီးဖို့ဖြစ်တော့ဆရာအဲ့လိုပြတာဆရာအိန္ဒိယရောက်သွားတယ်ဆရာဗမာပြည်မှာအတန်းနေမတင်သွားဆရာစာပဲဖတ်တယ်ပိုရောက်တာအမှအစပြဿနာတက်တာဆရာပြောတဲ့စကားလူမှနားမလဲသူတို့ပြောတဲ့စကားလည်းဆရာလည်းနားမလဲဘာလို့ဆရာအဲ့ခါလေးမပါဘူးအဲ့ pronunciation ဒီ process တန်းနေမပါဘူးအဲ့တော့မင်းတို့ဒီမှာတရား special ကျင်းဒါကြောင့်မလို့အခုဒီမှာမင်းတို့ကျင့်နေတဲ့စောက်ကျင့်တဲ့အခါကျတော့ promotion စကားတော့ပါတယ်Brown dog DOG ဘာနဲ့အဆုံးသတ်တာလဲ။အဲ့ကားကမင်းပြောဆိုတာ Brown dog အဲ့လိုမဆိုဘဲနဲ့ Brown dog နဲ့ရောသောမောသောဆိုရယ်။ကိုတစ်ဖက်ကနားထောင်နေလို့က Brown dog ဆိုတော့ DOD လား DOG လားမကွဲပြားဘူး။
Mokwe wero mibyo jena bale lo tum tiro. Atando ka mabila bila. Ara jong, ma brown dog. Tapi on suame, shak em. Round table. Tiwe le mo tiwe. No tiwe ma ti, ta zini lo ne bala tiwe nang bia ma tiwe. Tiwe mo, do mo na zaga bia na tiwe tiwe tuna. Oh, elu ba, ero ingla mbega yaw de, ne chante de, change the hour, meeting in it. Let me know the time table. The Lugoya Triam, eh? Dangy was a bomber, eh? Drulen Ami. Eljuba, to all arena. Get us a logi, eh? Aradima. Saul is something that you did about it. Not with any blue piece in the brown door, champion, around him, a Kalia, blue shell. The ball, nah? Emma, beautiful, beautiful girl. Beautiful girls are F to Vido Jay, but some of the Yahoo. Blue. You are about the door. About one on the Kanja, the Motulema, Fna Vio Mia. A beautiful move. Beautiful. Very good. Very good demo. What a lamina? The area that is on. A town of Dakima, a digger no Dandina. A TV, a digger in a move. Oh, Lalina, Dandina. I don't know about others in that song. The song may have is another Kunya. Stretch me out. Stretch a ballet. Stretch a pina. Stretch a pina. Selalu mah si mah pilih aje, leh mah pilih aje, nama pilih aje. Aiy pilih bawa mudik lor, dia biar le, jom wah. Ada jom lo kete, lo biar. Tolong ni mah dah lepas dah tu, kan? Ada umah biar mesum ini deh mah. I am B O R T. Ada lo biar tak pernah biar mesum. Tu mah nak macam ni deh. Nau dah datang, patang datang. Jadi nau ni lo biar tak pernah biar mesum. Ada so empat lo tak pernah. Si mah pilih. Di luar tak lagi ni lah. Jadi ni malah ayat time ayat terbaik ni lah. Ayat time ni ada dua malu biar pilih. Tapi kalau luar terbaik ni, alam aku pilih. Empo, kalau kita. Tapi macam tu, ada jenama Jepun ni kali tiada dua yang orang yang ni. So I import the guy from Japan lah. I import the guy from Japan. Empo, pilih macam pilih lah. I import the guy from Japan. Yeah, I sell it in Jepun. Kalau memang dia ada import lah sebab mana? Import lah sebab mana? Import lah sebab siapa dia? Tangan memang nampak. Kalau mana tu, na? Ada di kue wara. Kalau memang tu mian yang negara ni mesti kabel ramah. Memang itu ada di fit ada di mian. Memang susunan ye. Bukan arah negara di clear tu lor. Tatu web frame ye. Web frame sahaja di cinta ramah. Jangan mana lor ramah. Kalau mana tu, na? Minta kalau impress jangan. Memang tinggi dalam ni betul, na? Ada import. Aiy, tu ni ni lalu dia ubi dia taruh khusyuk. Nampak ada. Record R E C O R D. Ada nak download yang siapa pun. Record. Mak download ya le. Mana? Ada tu yang ajaran dia mana? Ada. Record. Baru tu yang solusi lima pun. Record. Kemeja bos kau beri record yang lebih oleh. Mak tanda yang apa? Tunggu. Ada tu yang apa? Tiada dia tu. Macam tu. No ada tu. Kehara solusi minum tu ni jasa kalau minum cawul jasa kalau. E A U T I F U L. Beautiful. Beautiful. She my feeling. Beautiful. T E L E P H U N E. She my feeling. Telephone. Telephone to do mother. Do tanga telephone. V E G T A B L E. Middle term is a vegetable to talk about. Lila here. A Lila is a full syllable. Syllable to that. Full syllable. Full syllable. Three syllables. Vegetable. Vegetarian, vegetarian. Vegetarian. I'm. Me lay my yard. You know, I'm a vegetarian. Look, I'm a meal. I'm a meal. Do you believe me? I'm a non-vegetarian. You know, I'm a vegetarian. Non-vegetarian. Non-vegetarian. So, do you say I'm a meal? Look, I'm a meal. Okay, now, Emma. Look, I'm a meal. Now, hotel. Hotel. Now, I'm a meal. Hotel. Look, you're a double mother. Double. But my change. Now, you're not a twin. Hotel. Elu tu yang nak ada lagi. Ada rasa kalau mau mafia, ada rasa kalau mafia apa kalau saya West record. Kalau seni mau mafia sih dia, seni mau mafia, seni West record. Ada seni mau mafia kerja orang tua, lihat mana, lihat mana seni macam. Eh, pada rosmi mencari lagi mana, lihat mana sesuatu sih dia, jangan lihat mana sesuatu sih. Now ye bagai, edit lagi, edit lagi. Eh, mana sesuatu sih dia, proposition, or conjunction, or indigestion, or pronoun mana sih, sesuatu sih. Ada mana sih u? Now ye bagai, edit lagi, edit lagi. No, I'm not too much here. Who might be always saying, I go to school. I go to school. I go to school, I say, I already,
strictly like that dia aya pronoun ဖြစ်နေတယ်ဆွဲရှိလားမရှိဘူးကိုမရှိလားရှိတယ်ဘာမရှိလဲ proposition to မရှိလားရှိဘူးမရှိလားအဲ့တော့အင်္ဂလိပ်စကူမှာမင်းအတန်ကြားလိုက်မှာကိုနဲ့စကူမင်းပြပြမင်းကြားမယ်ကျန်တော့ကိုမကြားလိုက်အောင်တန်ကွက်ဘာလို့ပါလို့ဆွဲလို့လို့ဆွဲလို့စာအတန်မျိုးရတယ်အတန်မျိုးရဘာသာစကားတိုင်းမှာရှိတယ်တို့ဘာမှိုင်းမှာလဲအတန်မျိုးရတာရှိတယ်ဥပမာပြောမယ်မနေ့ကနေတာမယ်မဟုတ်လားအဲ့မဟုတ်လားလို့ပြောဆိုတဲ့ဘက်မှာတရားမှမရှိနေမလားလားမဟုတ်လားဟုတ်လားလို့ပြောတယ်။ဒါရတာတော့ကရောက်ပြန်။သူကခံတယ်ဘုမလား။အဲ့ဒါပဲအဲ့ဒါမျိုးဝါတာလေဟုတ်တယ်နော်။အဲ့ဒါအဲ့လိုမျိုးဒီဒီနေ့တော့အဲ့ဒါဆက်နမူနာတွေပြန်ခိုင်းပါဒီဘာမှစကားမလဲတုံမျိုးထားတာများအင်္ဂလိပ်မှာလိုက်တယ်ရှင်။အဲ့တော့မှအင်္ဂလိပ်စကူမှာ go school မြင်ကြလိုက်တယ်။ဒါကြောင့်မလို့မင်းကပရမလို့အခုမှကြောင်းသား level ပဲရှိနေတယ်။သူများပြောတဲ့စကားကိုမင်းနားထောင်နေတယ်။နိုင်ငံသားနဲ့စကားပြောတာအားထောင်မယ်ဆိုမင်းသူပြောတဲ့စကားကြီးကိုမင်းမမိလိုက်ဘူး။အဲ့တော့ဘာဘဲဦးစားပေးနားထောင်။အေးအဲ့ဒါပေါ်ရအောင်လား။သူဘက်ကိုနားထောင်လို့မင်းမိပြီဘက်ကိုဖမ်းလို့မင်းကြားတာပါလဲဆိုတာခံမှန်းလို့ရတယ်။အဲ့လိုပြောတာ။အဲ့တော့ဘက်ကိုကြိုးစားပြီးခံမှန်းနားဖမ်းလိုက်တယ်။အဲ့တော့ strategy မှာသူဘက်ကတော့ low attention ကိုပြောရတယ်။ low ဒီဘက်မှာ attention ကြားနေဘာမှမရတော့နားထောင်ဘက်ကိုထင်ရှားတယ်။ဒါမှဖတ်မှာလည်းပဲခုနပြောလို့ပေါ့ဟိုမင်းမင်းထွက်တဲ့အတန်းနဲ့မတူရင်တော့မင်းနည်းနည်းခက်ပါဦးဗျာအဲ့ဒါလည်းမပူပါနဲ့နောက်ကြတော့တဖြည်းဖြည်းနဲ့ဝါရင်လာတာကနားလည်လာပါတယ်သူပါပြောနေတာလည်းကဲဒါဆိုလို့ရှိရင်ဒါ stress တဲ့ဘောအဲ့ဒီခုန stress လေးတွေနားလည်ရင်မင်းအခုရောဖန်မှာစံမွက်သွားဖြစ်တဲ့ကလေးတွေကြံကြောင်းကလေးတွေနေ့တိုင်းသွားသွားဖြစ်ကြတာတော့အောင်နေဘာဝင်ခွင့်တင်တာမှမလို့ဒီကြောင်းကလေးသွားပြီးအောင်ဟိုရောဖန်မှာတရားကြောင်းကလေး၅၆ရောက်မြန်တော့တက်တယ်ဘုသူရရတော့တွက်တဲ့ပေါ်ကြာမှလည်းတွက်တဲ့ဘုသူရရအဲ့ဒါဆက်နောက်တစ်ခုပါကြံသေးလဲရှင် Indonesian Indonesian ဆိုတာ rising and falling of the birds နော်အဲ့တော့ကျောင်းသားတို့ကတော့သုံးသံဆိုရပါတယ်ခလေးလေးကတက်တန်ရဲ့တမန်ရဲ့ကြာတက်တန်ပမာသုံးလဲဆိုရင် yes no နဲ့ဖြေလို့ရတဲ့ question ထဲမှာတက်တန်ရှိတယ် yes no နဲ့ဖြေလို့ရတဲ့ question ထဲမှာတက်တန်ရှိတယ် you understand yes sir ကျွန်တော်နားလည်ပါတယ် sir no i don't sir ကျွန်တော်နားလည်ရှာတယ် you understand အဲ့မှာတက်သွားတယ်အရှုံးနဲ့မင်းတောင်းလား yes sir ဟုတ်ပါတယ်ဆရာမင်း yes sir အဲ့ဒါမျိုးစံတက်တယ်ယူတမ်းမှတော့ခံတယ် happy see button click တာဟုတ်ကတည်းကကြားတာဘာမှတော့လဲဆိုရင် request မှာတော့ကြားတာဘာမှတော့လဲ request ဆိုတာမေတ္တာရက်ခံမင်းကဆိုင်မှာလို့လို့တယ်ဟုတ်ပါတယ်ဒါတော့ customer ပါတယ် will you please come in တဲ့ဟုတ်ကြောက်အောင်လား will you please come in အဲ့ဒါ in link feature will you come in အဲ့လိုမပြောနဲ့အသာမြင့်လိုက်ဆိုဘယ်လိုဖြစ်တော့ခံရင်ခံရင်ဆိုတော့အစင်ခေါ်ရတယ်အဲ့ဒါပြဿနာများရှိတယ်အဲ့တော့ညအရောင်းဆက်ရုပ်ရှင်ကလေးတွေကကြည့်နေဟုတ်ဟိုတယ်မွန်ဘိုင်းဆိုတဲ့အိန္ဒိယကလည်းတို့ကြည့်လို့ကြည့်ပြီးလားတည်ရမှာဒီဟိုထဲမှာဟိုတယ်မှာသူဟိုနေမန်နေဂျာလုပ်တယ်လို့အကြီးအကဲလုပ်တယ်လို့တပည့်သူဝန်ထမ်းတွေကိုမှာကြားနေတာအဲ့တော့ဘယ်လိုပြောရမလဲဘယ်လိုဆိုရမလဲဝက်တာစားတာဘယ်လိုဝက်ရမလဲအဲ့တော့အဲ့ဒါပဲအားတယ်ငါတို့တော့ဖျားပဲလေငါတို့ကဲတာဧည့်သည်ပဲလေငါတို့စားဝင်နေပြေလို့တော့ဧည့်သည်အဲ့ဒါငါတို့လည်းပြရတယ်မင်းတို့အဲ့လောက်ရန်လေးစားရမယ်အဲ့မှာဟိုတယ်မှာပြောတယ်ရောစကားရဘလောက်ရင်ကျိုးဖို့လိုတယ်အမှုရရဘလောက်ရင်ကျိုးဖို့လိုတယ်ပြောနေတယ်အဲ့ဒါမင်းတို့တိရကြားဖို့အောင်လို့ဒါ business လုပ်ငန်းဒါပဲဟုတ်တယ်မှာလေနော်မင်းအဲ့ဒါမှာလုပ်တိုင်းမင်းနာမှာပေါ့ကဲအဲ့ဒါဆိုရင် Indonesian ဆိုတာလည်းအခုမင်းတို့ဒီတိုင်းကြည့်ရမယ်အဲ့ sound နဲ့ strategy Indonesian ဒီ sound မှာကိုပါတယ်ကြောင်းလည်းအဲ့တော့သင်္ကေတတွေပြထားတယ်သင်္ကေတဝါလုံးအကြီးဆိုလို့ရှိရင်ဖြစ်ဆိုဝါလုံးအသေးဆိုရင်ဖော့ဆိုဒါမှအကုန်ပါတယ်သဘောလားလေနော်အဲ့တော့မင်းတို့ယူမို့ဆရာရှိရဆိုပြပေးမှာပါအဲ့တော့ဆရာဆိုတဲ့နောက်ကိုမင်းတို့တိုက်ပြီးတော့ဆိုရအဲ့တော့အဲ့မှာဆိုတဲ့ခါမှလည်းဟာငါသိပြီးသားမင်းကမဆိုဘူးပါလို့မလုံးနဲ့နော်မင်းအတန်ထုတ်ဖြစ်သွားမယ်အဲ့ဒါကြောင့်ဆိုအဲ့တော့ဒါကစကလုံးအတန်မရှိသေးတယ်စကလုံးနေအတိတ်ပဲမင်းတို့သင်ဖို့မလိုဘူးလားစကလုံးနေအတိတ်ပဲသင်ရအောင်မယ်အဲ့တော့ခလေးတွေကြောင်းမှာတော့မင်းတို့စကလုံးနေအတိတ်ပဲမင်းတို့ဘယ်လိုမှတ်ရလဲပမာစကားနဲ့တွဲမှတ်တယ်ဟုတ်လားမဟုတ်လားလုံးဝမှားတယ်ပမာစကားနဲ့တွဲမှတ်ဒါကပမာစကားနဲ့ CD ကကြောင် RID နဲ့ကျွဲအဲ့လိုမှတ်ရင်အဲ့ဒါဘာပေါ်လဲဆိုရင် vocabulary isolation လုပ်တယ် isolation ဆိုတာထိထိမှတ်တာ isolation ဆိုတာထိထိမှတ်တယ်အဲ့လိုမှတ်လို့မရဘူးအဲ့တော့ဆရာဒီမှာမင်းတို့ပေးမှာဘာနဲ့ပေးမှာလဲဆိုတော့ဆရာဆံမင်းနဲ့မင်းနေပေးမှာဆရာပေးမှာဟာဆံမင်းနဲ့မင်းကြောက်ဝင်တော့ပါပြီဒါမင်းတို့ဘုသူလာပြီဟောငါတို့ဆရာဟိပဲဖွင့်တာဆံမင်းနဲ့မင်းနေဖွင့်နေတယ်ဖွင့်တယ်လို့ဆိုမြင်မှတ်မှတ်ရပါပြီအဲ့တော့ဆံမင်းနဲ့မင်းနေဆိုတော့ပြောရလဲဆိုတော့စကလုံးတစ်လုံးရဲ့တဘာဝကိုကြည့်ပြီးအတိပဲဖွင့်ဆိုခြင်းစကလုံးလုံးရဲ့တဘာဝကိုကြည့်ပြီးအတိပဲဖွင့်ဆိုခြင်းအဲ့
ไอ้ซัมเมตติมินีเนี่ยปะทะไปแล้วซัมเมตติကိုဘယ်လိုလုပ်ရလဲဆိုတော့ဆရာအိန္ဒိယမှာရဆောင်းတွေဝယ်ဖတ်တယ်90 90 90နဲ့မှာရဆက်ဖတ်တယ်ไอ้ซัมเมตติကိုဆရာပါလာမပြန်တော့ဘူးซัมเมตติလိုပဲဆက်ဖတ်တာလေအခုဗမာပြည်ရောက်တော့မှာဆရာကိုခင်ရေးဇာယိဆရာမောင်ခင်မင်းဆိုတာကြားလို့မသိဘူးသူဆောင်းတွေတော့ဘာသာစကားနဲ့ပတ်သက်နေတာဆောင်းဘူးလက်အဟုတ်ဘုဒ္ဓရဲ့လိုချင်လို့ဖတ်တယ်ไอ้သူပြန်လာလေဆရာကြတယ်သူကမြန်မာဌာနအပြင်းရှိဒေါက်တာဘွယ်လေသူတို့လည်းအဲ့ဒါလေးလောရတာဟုတ်အဲ့တော့သူကတော့ဘာသာပြန်တာလေအဆမ်မန်တေကိုဘယ်လိုပြန်လဲဆိုတော့သူကအထပေးတာလေဆမ်မန်တေကိုဘယ်လိုပြန်လဲအထပေးတာဆိုတာအတိတ်ပဲဖွင့်ဆိုတဲ့ပညာလို့ပြောတာအထဆိုတာအတိတ်ပဲလေအတိတ်ပဲဖွင့်ဆိုတဲ့ပညာကကြာကြိုက်တယ်ဇာကြီးကြီးတာကောင်းလိုက်တာဟုတ်လေနောက်ကဆမ်မန်တေမင်းနေတဲ့အကဲ့ရတစ်ခုရှိတယ်မင်းနေက pragmatic meaning ဆိုတာရှိတယ် pragmatic meaning ဒါကြရတော့မင်းတို့ဒုံတက်တော့မှ MA သွားတက်မင်းတို့တို့ရအောင်အဲ့ဒီစကားလေးကြားတော့ကြပါရဲအခုတော့မလိုပါဘူးကြားဝင်ပြီလား pragmatic meaning ဆိုတာဘာလဲဆိုတော့ဒီစကလုံးတလုံးရဲ့အတန်စကလုံးတလုံးရဲ့ဖွဲ့စည်းပုံကြည့်ရတယ်သူဘာပြောနေတာလဲဆိုတော့အထိတ်ပဲဖွင့်ဆိုရတာသူကပုံပြင်းသွားပြီအဲ့တော့ pragmatic meaning ကိုလည်းပဲဆရာကလေးမာရီကဖတ်လာတယ်နည်းနည်းလေးသဘောပေါက်တယ်ဒါပေမဲ့အဲ့ pragmatic ကိုဆရာလည်းဘာသာမပြန်တတ်ဘူးအဲ့တော့ဆရာကမောင်ခင်ပြန်ထားတာဘယ်လိုပြန်လာလဲတွေ့တယ်ဘယ်လိုပြန်လဲဆိုတော့သူကကြတော့အဲ့ခုနကတော့ semantic ကိုဘယ်လိုဖွင့်လဲအထပ်ပါပရဂမီမင်းတို့ဘယ်လိုဖွင့်လဲဆိုတော့ဆရာကြီးဖွင့်လာတာလက်တွေအထပ်ပါတာဆိုတော့လက်တွေတော့ပရက်တော့ practical ပါတော့ပရဂမီမင်းနေပါလက်တွေသုံးတာကဘယ်လိုသုံးလဲဆိုတာလေဩအဲ့တော့ဘုဒ္ဓတရားရိုက်လားဆရာကြီးဆောင်းလေဆရာလည်းဖတ်ရတယ်မဘာသာစကားဆရာတော်လေဖတ်တယ်အဲ့တော့အခုမင်းတို့အတိအပဖွင့်မှာဘာလဲဖွင့်ပြီးမှာလဲဆမ်မဲနေမင်းအဲ့တော့ဆမ်မဲနေမင်းဆိုတာဘယ်လိုဟာလဲ CT ကက်လို့ပြောရင်ဆရာဘယ်လိုအတိအပပြီးမှာလဲ what is it get me a kind of animal လို့ပြီးမှာအဲကဲနော်အဲ့အကဲဆိုတော့ဟာကအဆောင်လည်းမဟုတ်ဘူးတက်ပြန်လည်းမဟုတ်ဘူးလူလည်းမဟုတ်ဘူးကတော့ဆက်လည်းမဟုတ်ဘူးကသူဒီ animal ဖြစ်တယ်ဒါ general meaning ခေါ်တယ်ကွာအဲ့တော့ general meaning ပြီးလို့ရှိရင်တော့ဒါလည်းမပြည့်စုံသေးဘူးနောက်ထပ် special meaning လာအောင်နှစ်ပိုင်းထွက်ပွင့်ဆိုတော့ what is it get it cannot animal ပြီးတော့မှ it has full legs ခြေထောက်လေးတောင်ရှိတယ် it is tame ညပါတယ်လူနဲ့နေလို့ရတယ် tame tame အဲ့လိုပဲအဲ့တော့နှစ်ပိုင်းပေါ့ general meaning ရှိမယ် practical practical sorry general meaning ရှိမယ် particular meaning ရှိမယ်အဲ့လိုနခုနခုအဲ့လိုပဲဒါဆိုရင်အဲ့ဖွင့်လေးလို့ကြည့်ပြလာနေမြင်မှမဲကျန်တဲ့ဖွင့်လို့မရဘူးလား What is it called? ဒီကိန်းတော့ animal တဲ့ဆိုလို့ရတယ် What a horse? ဒီကိန်းတော့ animal တဲ့ဆိုလို့ရတယ်အဲ့တော့ဆရာနေတိုင်းမေးမယ်မင်းတို့မင်းတို့ live ဖြစ်မင်းတို့ TV သားကြီးပဲသဘောပါလေနော်ဒီမင်းတို့ TV သားပဲဆရာမေးပါကမသိသေးရမမေးပါဘူးဒါကမင်းတို့အရွယ်ကိုဆရာသင်တာမင်းတို့ attack လူကြီးရောက်လာတယ်ဟိုကလေးပေါ့စားလေးတန်းတန်းတန်းအောင်သင်တော့ဒါအဲ့လိုသင်လို့မရဘူးကတ်ကိုဒီကိန်းတော့ animal သွားမယ်တဲ့ကလေးကပုံရှိဘူးမသိတော့ဘူးအဲ့တော့ခရီးရောဆရာရောဘာနဲ့တော့တင်ရလဲဆိုတော့ပုံလေးနေနဲ့တင်ရတယ်အဲ့တော့အင်းလေးလို flash ကလို့ခေါ်တယ် FLASH flash ကြီးရီကခလေးကိုပြောပြီးတော့မှပုံလေးနဲ့ကြည့်တော့ it is dog ခလေးလိုက်တော့အတန်းမှန်ပေါ့ dog ခလေးကြည့်ကတော့ dog အဲ့တော့မနေ့ကပဲဆရာတစ်ပတ်တယောက်ဒီမှာသူလာသူကအဲ့ယူနေမှာပိုင်တာပဲမှာနေမူလာကအလေလံခံရတယ်တဲ့အဲ့မှာဒီသူကလည်းဒီကြောင်းမှာဆရာကြိုင်းနေပါတယ်နောက်မှလည်းသွားတက်တယ်သူဒီတို့ပညာရတဲ့ပညာရကောလီမှာတတ်တယ်တက်ပြီးတော့အဲ့မှာဆံမလုပ်အဲ့မှာဟိုလုံးကဆံမတွေကဒုက္ခပဲအခု modern စနစ်ကပြောင်းလာပြီဟိုကိကဆံမတွေကအခုတည်းကအဲ့တိုင်းပဲသင်တော့မယ်ဆရာရဲ့တဲ့စီလီကက်ကြောင်းလုပ်လို့မယ်တဲ့အခုဟိုလက်မခံတော့အဲ့ဒါကြောင်းကတီးသွားတော့ချင်းဖဲတယ်တော့အဲ့လိုမသင်နဲ့အခု modern သင်နေရပြောင်းလာပြီကက်ကိုဘာမှပြောကြောင်းလို့တော့ပြောကြရမလို့ကက်ကိုပုံပြလိုက်ကလေးကိုကက်ကလေးကပြောင်းဆိုသွားမယ် cat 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 ထားလာပြီအရင်တော့တော့ကက်ကက်ပဲအဲ့လိုလာနေနော်အခုကပေါ်တော့အခုမော်ဒန်ကလေးရမယ်မင်းတို့အဲ့ဒါတွေ့မယ်နော်မော်ဒန်ကလေးတက်လာမယ်မင်းတို့လေဗင်တက်ရအောင်မယ်ဆော်ရကျိုးလာတာဟိုကစီဒီကကြောင်နေတယ်ပြီဆိုတော့မင်းတို့မပြီးသေးဘူးဟာတာဟိုမော်ဒန်ကလေးကလာပြီဟိုကက်ထားတာပြီအောင်ဆိုနေရပြီပေါ့ကြည့်ပြီးတော့ cat dog ဆိုနေရပြီအဲ့လိုတဲ့အဲ့ဒါကလေးတွေအခုမင်းတို့ကတော့အဲ့လိုမတော်မင်းတို့လူကြီးဖြစ်လာပြီဆရာအဲ့လိုဆမ်မင်းနဲ့မင်းနေပြီလို့ရပါပြီပေါ့ကဒါဆိုရင်ချင်းတို့တိသွားပြီဆိုရင်ထင်းရဲ့ opposite က why media ဒါဆို what is tiger လို့ပြောရင် what is lion ဒါပဲပေါ့အဲ့ဒါပြိဿံလောကကြီးကုန်တော့လားဗျာဒါ house ကိုဆရာမနေ what is house house mean a kind of building house ဒီတောတောင်ရေမြေမဟုတ်ဘူးတက်ပြက်မဟုတ်ဘူးဆက်မဟုတ်ဘူးလူမဟုတ်ဘူးတိုက်ဆံမဟုတ်ဘူး house ဒီ building a kind of building အဲ့ဒါ a kind of building နဲ့မပြီးတော့ human being human humanဘီအိဘီကတော့ဟျူမင်ဘီလစ်ရှင်ရဲ့လူနေတဲ့ it is called house ကျွန်တော်ဆိုလို့ရှိရင်မင်း school မင်းမဖွင့်တော့ဘူးလား what is school ဒီကိန်းတော့ဒါဆိုရင်စကားတွေကအဲမင်း
ချင်းပြီးဖြေလိုက်လေဒါပဲပေါ့ဟုတ်တယ်မလားခင်နော်အဲ့လိုပြောတတ်တယ်ဆိုရင်မင်းပြောစကားလည်းချားတယ်ဘယ်လိုလဲကိုလုံးမတတ်သွားဘူးလားတော်တော်သဘောပေါက်ပါတယ်ဟုတ်လို့ဆရာတစ်ပည့်တယောက်အညာသားလေးတနေ့ကျတော့ဆရာဆရာလာပြောတယ်ဆရာကျွန်တော်ဆရာတောင်းရောက်တာနှလားရှိနေဆရာတယ်ပြီးခဲ့တဲ့တောက်ကြံနေရကျွန်တော်ဖျားအောင်တတ်သွားတယ်နိုင်ငံသားတွေတွေ့တယ်အဖြူတွေတွေ့တယ်ဒါပေမဲ့အဖြူတွေအင်္ဂလိပ်ပုံနော်စပိန်တွေလည်းရှိတယ်ပေါ့ပေါ်တူဂီလည်းရှိတယ်ခုနကဘူဂေးရီးယားလည်းအကုန်ဖြူတွေပြောတာဒါပေမဲ့အင်္ဂလိပ်လိုတတ်ချင်မှတတ်မှာအဲ့တော့တော်တော်ပြန်တော့ဆက်တယ်ဟောဟာဟိုင်းဆိုတော့ပြန်ပြန်ဟိုင်းနဲ့အဲ့တော့ဆက်တနာလောက်ရှိတော့ကျွန်တော်မေးတာဆရာ Have you finished your lunch ကျွန်တော်အဲ့လိုလမ်းမေးတာလေအဲ့ပုံက lunch what a lunch သူ lunch ကိုမသိဘူးလေအဖြူတော့ဖြူပဲဒါဆိုအင်္ဂလိပ်ပြန်လို့ဟောပေါ့နော်အဲ့ဒါနဲ့ကျွန်တော် lunch ကိုကျွန်တော်ပြောလိုက်တော့ဒီမှာဆရာကျောင်းသားနေမင်းတို့နေတိုင်းရောက်လာဆရာပြုတ်ခိုင်းတာ what is it lunch lunch me tell me the meal of the day prefer the first meal of the day ဒီမှာ on ရအောင်အဲ့ဒါနဲ့ဆရာကျွန်တော်ပြောလိုက်လေ the meal of the day ဆိုတော့ I see I see I finished ပြောရတယ်ဖွင့်ဖို့မလို့လားအဲ့ဒါကမင်းတို့စကားတက်တယ်ဆိုတာကိုပြောတာလေမင်းတို့ဘာသာစကားတက်တယ်ဆိုတာကဲအဲ့ဒါပါကလည်းဆင်းမင်းမင်းနေအဲ့တော့ဒီမှာဆရာဆင်းမင်းမင်းနေဖွင့်ပေးမယ်တခုရှိတယ်ဆရာဖွင့်နေချိန်မှာတချို့စကားလုံးတွေကတချို့စကားလုံးတွေမင်းတို့မသိတာပါလားလေမသိအကြောင်းရတဲ့ဘာကပါလို့ချင်မှတ်ချင်တယ်လုံးဝမမှတ်မင်းတို့သင်လေးတဲ့ level ကဘာပဲရှိသေးလဲတိုင်သွားမလို့နဲ့ဒီပေါ်မှာပဲရှိသေးတယ်အဲ့ဒါလည်းမမေ့နဲ့တဘောလာနေနော်ဒါဆိုရင်ဆရာပြောတာမမှတ်ရင်ကျွန်တော်မမှတ်ဘူးမမမီလာပါဘီလိုလေမမမီလာလေမမြောက်သေးဘူးယူနိုတယ်မိထိုးတယ်တန်းဆုံလားဆုပါဘူးဒီတက်ချောင်းနဲ့ထိုးရအောင်ဆုမလားဆုပါဘူးသူတန်းတတ်မှာတဲ့၅ချောင်းနဲ့၅ချောင်း၁၀ချောင်းဆောင်ထိုးမှဒီရဆုမှအဲ့တဘောတရားပဲဟုတ်လားမလားနော်လုံလုံလုံလောက်မင်းကျင်းမှမရမှာတာနော်အဲ့တဘောချက်ချင်းမရဘူးနော်ကဲအဲ့တော့ကနပြောလို့ဒီဥစ္စာလေးကိုကျင့်ရမယ်အဲ့တော့ဆရာပြောလို့ရှိရင်တာနေလိုက်ထွက်နေရမယ်အဲ့တော့ဆရာပြောတဲ့စကားမှာအစ်စ်ပါလိုက်လိုက်မရေးပါနဲ့ဟောဆိုတော့မှတ်မိဖို့မလုပ်ပါနဲ့နားထဲမှာကြားရင်တော့ပါပြီဥပမာပြောမယ်ကွာ bus ဆိုတော့ဆရာတိပဲပါမယ် what a bus bus me it can not be yeah အဲ့တော့ it can not be yeah ဆိုတော့မင်းက bus ကကိုယ့်အတိတ်ကပါမှလမ်းထိပ်ကြောင်း bus တွေအများကြီးတွေ့တာဒါပေမဲ့ vehicle လို့ဖွင့်လိုက်တော့စိတ်ကျတော့ပြီးတော့မှ it can not be yeah it can be the passengers အဲ့တော့ vehicle မသိဘူးဆိုတာဆရာပြပါတယ်။ဘာလို့ဆို vehicle ဆိုတဲ့သဘောကမင်းတို့ရဲ့ level ကိုကြောထုတ်ပါတယ်။အဲ့တော့ touch him what is vehicle? Vehicle means something တစ်စုံတစ်ခုပါ it move on the lane ။ဒါမှရွေ့လေ။ဒီကနေ့တပါစညာဟိကရီတဲ့ goods ။ဒါဆိုသိပြီဗော vehicle ဆိုတာငါဆရာပြောနေတာယင်ကိုပြောတာပဲ။ဒါပေမဲ့ယင်ဆိုတဲ့စကားလုံးမင်းမှာအစရဲမရှိရင်တော့ပြဿနာပဲ။အဲ့တော့ဘာမှစကားမင်းတတ်ဖို့မလိုဘူးလား။ဟုတ်ပါရဲ့။ဘာမှစကားလည်းမရှိတာ။ဘာမှစားရမင်းများဖတ်တာစကားလုံးနေရှိရင်ဆရာပြောတဲ့အင်္ဂလိပ်စကားခဏလေးနဲ့ဒါလည်းပို့တတ်တယ်မင်းတို့တော်လာနေတော့မြန်မာစကားတော့အရင်တောင်းလို့မြန်မာစကားမင်းတို့ vocabulary တိတ် limit ဖြစ်နေတယ်နည်းနေတယ်ဆိုရင်အင်္ဂလိပ်စကားမှာ limit မရမတက်တော့ဆရာအိန္ဒိယမှာဆရာအောင်ဆင်း Mr. Das Mir Mr. Das Mir အများကြီးတော့မင်းကမြန်မာစကားလုံးဘလောက်တက်လဲမင်းတို့တိုင်းသားစကားလုံးအဲ့တော့အစိုးရထုတ်ထားတဲ့မြန်မာအပြည့်အစုံရှိတယ်အဲ့မြန်မာအပြည့်အစုံမှာစကားလုံး2000ကျော်ပါတယ်အဲ့တော့ဒီဥစ္စာကိုဆရာသိပြီလားဆရာရှိမှလည်းရှိပါတယ်ဆိုတော့ဆရာတက်ဝက်လာတော့ဆရာသိတယ်အဲ့စကားလုံး2000ကျော်ရလေတိတော့ဆရာကိုဆရာပြောတယ်ကျွန် I know ဆိုတော့ 10,000 ဆရာ what မြန်မာစကားလုံးကျွန်တော် 10,000 ကျော်တော့တက်တယ်ဗျာ more than 10,000 အဲ့တော့ဆရာကပြောတယ်ဆိုတော့အဲ့ဒါဆိုရင်လည်း man you know the english 8,000 or 9,000 မြန်မာစကား 10,000 ကျော်တက်တယ်ဆိုရင် english လို့ 8,000 နဲ့ 9,000 မှတက်တယ်ဒါဆိုရင်တိုင်းဘာသာစကားနဲ့နိုင်ငံခြားဘာသာစကားအဆက်ဆက်မရှိလားအဲ့ဒါလည်းမှတ်ထားအောင်ကိုယ်ကမြန်မာစကားတက်လေ english လို့ပို့တက်လေမြန်မာစကားမရှိရင် english လို့မတက်ဘူးအဲ့မှာတော့ငါကဘာဖြစ်လို့တက်တာလဲတော်တော်နဲ့စကားလုံးနဲ့လည်းမတိုးပါလားကိုယ့်ရဲ့အားနဲ့ကြောက်လည်းကိုတိနော်ကလေးရတာအဲ့လိုမှတ်တာအဲ့တော့လက်မရင်းနဲ့လက်ရင်းလို့တက်တာဘူးမင်းတို့ဘာမှစကားတက်လာတာရင်းလို့တက်တာအိမ်မှာအဖေမိပြောတယ်အဖေမိပြောတဲ့စကားကြီးအကုန်နားလည်လားမလဲတော့မင်းတို့နှုတ်ဖို့နဲ့မှတ်ခဲ့လားကျောမှာနှုတ်ဖို့လေတို့အဖေခဏနေမေခဏအာကျွန်တော်မှတ်လားဒါရှိုးနေမှာတော်လို့ရတယ်မမှတ်ပါဘူးမင်းတို့မမှတ်ပြန်တဲ့အချိန်တန်ကြတော့ဖြစ်သွားတယ်တက်တော့ဘာခဏလာကြတာစကားလုံးတစ်လုံးပဲကမှတက်လဲဆိုရင်အဲလို28ကလည်းအဲ့ဒါ language psychology ဆရာသူတင်လာပြီခါတာဘာသာစကားနဲ့ပတ်သက်တဲ့စိတ်ပညာရှိတယ်အဲ28ကဆိုတာရေပုံရပါဒီတဲ့ဘုတော့ခုနတက်တဲ့ကလေးလည်းရှိပါတယ်ဘာလို့ဆိုတော့သူအရင်အတွေ့အကြုံရှိတာဟုတ်အဲ့တော့ချိုလည်း56ခါ70လောက်နဲ့တက်တယ်ချိုကလည်း23000လောက်မှတက်တယ်အဲ့မှတ်ဖို့တော့လိုတယ်အဲ့ဒါလေးဆရာကြိုးပြောပြတယ်နာမမှတ်နဲ့မမှတ်မင်းတက်တဲ့အချိန်တန်ရောက်တယ်ကဲဒါဆိုလို့ရှိရင်ဒီစကားလုံးတစ်လုံးတွေ့ရတယ်ဆရာတို့ဘာလို့စတင်ရမလဲsound is ready english ပြီးလို့ရှင်သူ့စကားလုံးရဲ့အတိအပယ်ကိုတွားမယ်တဘောလာတယ်နော်အဲ့ဒီနေ့ဒီ sound number 1 sound ကိုဆရာတင်ပေးမယ်အဲ့ဒါဘယ်လောက်ချိန်ယူလဲဆိုရင်15မိနစ်နာမိနစ်20လည်းမကျော်ဆိုတော့ sound တိုင်းမှာ sound တိုင်းမှာအချိန်ရှိတယ်ဒီ sound လုံးထဲကိုတန်နေကုန်တယ်လို့မရဘူး
အဲ့တော့ဒီစောက်ကလေးပြန်တယ်တိတ်ကောက်ရောပရနန်ဆေးရှင်းပို့ဆိုတောက်ခေါ်တာခလေးရအဲ့တော့ဒီမှာပရနန်ဆေးရှင်းစောက်ခလေးရဆရာရမ်းကြိုက်တယ်ဒီစောက်ကလေးဟောဆရာမှာရှိတယ်ပရနန်ဆေးရှင်းနဲ့ညာကြီးပဲဝေလီလည်းညာကြီးပဲဒါမှမဟုတ်လက်ပြီးကြတော့ခပြင်းနေတော့ငါပြင်းစီရကြီးအဲ့တော့ဒီစောက်ကလေးပြောစီအောင်ဘာလို့ပုံလေးလည်းပါနောက်စကလုံးလည်းအများကြီးပေါ့တမျက်နာတမျက်နာမှာဆက်ငါလုံးချောက်
ခဲ့တယ်ဆိုတော့မလိုပါဘူးလို့ဆိုနေတယ်။ဆရာချက်ပို့ထားခဲ့တာပါတယ်။ဘလို့ပါတယ်။ဒါပဲ။မင်းတို့ပြရတဲ့စာအုပ်တွေစာအုပ်ဆိုင်မှာဝင်လို့မရဘူး။ဒါဆရာသိချာရှာတာ။နောက်အားလည်းကြောင့်လို့လေးလေးစားတာလို့စာအုပ်စာတက်တယ်ဆိုတာစာအုပ်လေးစားဖို့လည်းလိုတယ်နားလေး။အဲ့ဒါလေးကို7မိနစ်လောက်ဆက်တယ်ဒါ pronunciation ကောင်းတယ်။ဒါပြီးလို့ရှိရင်ပါလာနဲ့ဆိုရင် tenses tenses ဒုဗမာမှာ tenses ကတော့ဘယ်ရှိလဲ။အတိတ်ကပြစ်စုံပါရဲ့အနာဂတ်အင်္ဂလိပ်မှာကြားရင်မင်းတို့ကြောက်မှာဘာနာခုတကယ်ရတယ်ဘာနာခုမအောင်လို့ပြောပါဦးရှင်ဘောကမှာမြန်မာဆရာလည်းမသိပါဘူးဆရာကြောက်တဲ့တော့ဘာနာတင့်စတယ်ခုတန်နေရမှာတော့မသိပါဘူးဒါမဲ့အပြင်ရောက်မှကြောက်နဲ့မဆိုင်ဘူးပြန်ဆရာလေးမှတွက်တယ်တော့မှာနော်တက်တယ်အင်္ဂလိပ်စာမှာတင့်စက်စပြီးစထုတ်လို့ရှိတယ်ဆက်တစ်ခုကတော့မကြောက်ဘူးอ่ะအဲ့ဆက်တစ်ခုထဲမှာမင်းရှစ်ခုကတော့မင်းမတော့မတက်လို့ပြန်အဲ့တော့မှမြင်တော့တယ်မြင်ပြောရစကားတော့ပြန်ကားလေအဲ့တော့တင်းဆက်စစ်တင်ရမယ်တင်တော့ဒီတင်းဆက်ဆောင်လေးလည်းရိုက်ကြတာပဲဆရာမတင်းဆက်ဆောင်အများကြီးရှိပါတယ်ဟိုတချို့ကြတော့ရိုက်ခဲ့တယ်စဉ်းစားကြရိုက်ပေးတယ်ဒီမှာမဟုတ်ရုပ်အောင်လေးပဲ present ဆိုတာဒါ past ဆိုတာ continuous ဆိုတာဒါဒါမဲ့အဲ့သုံးပုံသုံးလေးလည်းနည်းနည်းဘွားတော့ပြောထားမှာပေါ့ဒါမဲ့ဟို internet တော့ဘယောက်ဝမ်းတော့ပို့ခက်ပါမှာတင်းဆက်စစ်တော့ပါလားနော်အဲ့ကြတော့စဉ်းစားကြရဖြစ်လာပြီအချိန်နေတက်ကိုဒီနေရာမှာဘာတက်ဆိုရင်ကောင်းလဲဒီနေရာမှာဘာတက်ဆိုpresent perfect continuous la tinya perfect la nya le future perfect la de lo twa raw me le a la ja raw sa phat le twi jom nya yi lo le sa phat ya aw lo tat le naw lo sa phat dat hu lo de lo sia kana na pyo la no sa phat dat lai dan na twi na de shi ya le nya yi thauk ya la ya la ya a la jaw sa phat dat na twa me a raw tin sat chli thauk chin take out so da aw pyo da na chli a la ya le no nga ne sa me da chin lo chin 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 sia shin pya yi me chin ba ka present ba past ba future a lo pyo chin da so ya le အဲ့တော့အဲ့ဒါလေးပြီးသွားရင်တင်းဆက်စီပြီးသွားရင်ဆရာကတော့ story တော့ပြောပြမယ် story တော့အဲ့တော့အဲ့ story อ่ะအဲ့ story နဲ့ပတ်သက်တာမင်းတို့စာအုပ်ဆရာမပေးထားဘူးဆရာပြောမယ် story ဘာကြောင့်မပေးထားတာလဲဆိုတော့ဘာမလို့စဉ်းကျင်လို့လဲမဖတ်စဉ်းကျင်လို့အဲ့တော့ဒီ level ပဲရှိနေတယ်ဆရာခဏခဏသတိပေးတာဘာရဲ့ဘာရဲ့ listen ဟုတ်တယ်မလားခဏဒီ level ပဲရှိတယ်နော်ဆရာမင်းတို့မဖတ်စဉ်းကျင်ဘူးမဖတ်စဉ်းကျင်တာဘာဟုတ်ဘူးစာပေးစဉ်းကျင်တယ်ဆရာပြောတဲ့စတိုရီလေးကိုနားလည်မှာအဲ့ဒါအပြင်မှာသွားပြောတဲ့အခါမှာတကယ်ပြောတဲ့စောင်းဇလန်းဇာကြောင်းနဲ့မပြောတဲ့နားလည်မှာအကြောင်းကျိုးအကြောင်းကျိုးအကြောင်းကျိုးဟုတ်လားနော်အဲ့လိုလေးနားတယ်ဒါကြောင့်မလို့တော့နားထောင်ရုံပဲအဲ့တော့နားထောင်နေတဲ့မှာတခုတော့ဆရာမျက်လိုက်ရခံပြရစီဆရာစတိုရီလေးပြောတဲ့ချိန်မှာဆရာတော့ကြည့်ဖို့လိုတယ်ကြည့်ဖို့ဆရာလည်းရုံချောတာလည်းမဟုတ်ပါဘူးကြည့်တယ်ကြည့်ကြည့်ဦးပြရတယ်မဟုတ်ပြေးလေးကြည့်ပါအဲ့ဒါတော့အဲ့တော့တရားထိုင်လို့တော့မျက်လုံးကြီးမိတ်ပြီးတော့ဒါလို့တော့မလုံးနိုင်ပါဘူးကြည့်တယ်ဘာကြောင့်လဲဆိုတော့ဒီ story တင်တဲ့ခါမှာအမှုရပါမယ်အမှုရတဲ့ story လေးနဲ့ဆရာပေါက်ဆက်ပြီးတင်ပြရအောင်အဲ့တော့ဇာတ်တိရှိမှတ်တယ်မှာဆိုရင် total physical response method လို့ခေါ်တယ်မှာ once upon a time တရားဝရ alive in maps in a jungle one day the lion was sleeping in his den the monster in there by chance he climbed up the lion body he ran and he jumped the lion woke up and he saw the tiny mouse tiny ဆိုသိပြီနော်တော်တော် tiny tiny is a small being and damn it a lot live this deal yeah he saw the tiny mouse he lost his temper that's a thing that they lost temper he lost his temper how dare you to disturb me like that no man damn it now how dare you to disturb me I kill you I thought you know I will tell you so the mouse replied I'm sorry please kindly forgive me one day I will help you yeah ပြောတယ်အဲ့တော့အမူယာနဲ့ဒီမှာပြောနေတယ်ကိုက်ဖို့မလုံးလားလို့လားကြည့်အဲ့လက်ကြည့်ဖို့လို့အဲ့တော့အမူယာလေးနဲ့ပြောလိုက်တော့အမူယာနဲ့ပြောရင်ပို့ပြီးတော့မင်းတို့နားမလည်ပါဘူးအဲ့တော့အဲ့ဒီမှာဒါတိချင်းမတ်တယ်လည်းဖြစ်ပါတယ်ခုနကတော့ total physical response method အဲ့ဒီပြီးတော့ method ကလေးဆရာချင်းလိုက်ပါဘယ်လိုချင်းလဲဆိုတော့ဆိုင်းဝင်ဝေးကိုဆရာပြောင်းလိုက်တယ်
Eh, ubi apa ni? Sana ubi sura siapa biar aku siapa muiya biar. Tahu biar ada ni ya? Masih ada. Tahu biar ada ni? Tahu biar ada. Tahu biar ada ni? Lain masih ada. Kalau begini apa? Kau lakukan apa? Tangis. Kalau siapa muiya biar ni? Macam cerita sura. Baris lama mesti jalan. Cina. Aini lelaki orang siapa? Mereka ni mei mei. Mereka siapa yang pi? Biar mereka siapa mei siapa yang pi? Kalau suri itu nak buat, buat apa? Kalau suri apa? Nanti nak tahu ini orang nak tahu. Kalau lihat. Ada story, story lepi itu apa? Siapa alam itu? Pray terus lah. Pray terus. Di sana aku pray terus korang. Teka juga pray terus. Kalau di sana ni banyak tanya lah le. Banyak tanya lah sebab tu mah. Paya apa balik dengan clear ya? Apa le? Paya sebab tu nak kuh naya. Pada sekarang tu orang nezo mana? Naya. Naya apa? Jauh dia jauh yang mana? Jauh dia jauh jauh yang ni tanya harus siapa le? Jauh lagi mah jauh yang. Mana ni kain biawa mana? Tomato juga ada dua apa? Ada di mana biawa? Atau yang opsi ni dia soalnya, dia awak ambil ni awak opsi, cuma ada lagi tuan. Harum lagi, nak alu lidi cium apa? Ero, mana misalnya, bukan ni opsi lah, alu malu ni. Di mana lidi nyai, minum dia ni dalam mesuai tiga, dalam mesuai nyai lah, mau kau nak? Kau nak kau ni, mesuai tu dia benar, kalau mesuai tengah jenis nyai sih kau ni, kau siapa? Ero alu cium bi, tapi awak kau ni. Ero di sorga ni lagi cium apa? Bawa susu kalau ni, nama yang mana yang? Kita ke, nak tu mana? Sekarang ni orang nyai macam ni, yang cai dari sana. Tapi kalau ni sendiri ni dia, minum mati macam tu nyai sekarang ini tu dia. So pun sudah tu yang dua orang. Tadi mah gue lomia awak siapa marah dah. Ada tu tu soalnya soalnya, leu leu tahu soalnya, sana ulang dia. Ada lima cawat yang dia. Ada soalnya, boleh minum ni. Ada ni dua. Nampak minum ada kali, kau tahu kita tu di nampak belum ni. So gue lisa. Nampak ni nasi jodoh ni. Angin nak lagi, ada tu dah beri terus apa jadi tuan, ada beri terus ini pecahlah, balam eh, dekau juga pecah buk, apa pecah macam tu, emak aku jadi le, bapa jadi le sebab minum listening nasi ni dia, listening ni dia, listening malah dia mah basi dia sebab grammar lah, tapi grammar lu siapa minum mabio, grammar lu mabio mana dia, belum dia mulai. So I is tuning lo member orang ni ada pas ya, siapa ni member dia? Saya. Dia itu cina, I is tuning. He is tuning orang ni. Dia. Dia itu doa mah. They is tuning orang ni. Saya. Dan namun apa ya, apa? Acaranya aku. Dia jangan itu boleh kan? Era automatic cina dia boleh. Era has on has, have on have. Emak do di das. Tercucu jaro leh, do na do na cide. Tercucu jaro have na do na cide. Auto training mah ya. Era di sini ni, era ramah korai. Dah macam ramal lolo nama mereka tu. Tule men mien nata orang lain je. Ada bila bila saya lah, listening lah. Minum baca je bila. Listening je bila. Mak kuli bila. Ada minum mabir tau, mabir tau sudah apa? Tapi macam cuma sih lupa. Saup le mabir tau sudah. Saup apa malah sulu. Saup apa bila saya cuma pun orang nama tau nama sulu. Ayo biasa je listening. Ada minum nama le saya kalau sulsi aju sih nama. Nama le sulsi tau. Ada listening le lupa. Tule men baca tau. Nama le terlalu sejajar. Nampak bilang ni saya, ayam apa ni bermi ma? Ayam apa bermi biola ni? Hospital bermi biola lah, bank malah, stesen malah. Kalau nampak ni dah bermi apa bermi biola lu nak? Nampak ni dah suami, dah turun nampak ni dah mula. Aku orang orang main nampak ni, orang orang ni, na? Elu lihat apa? Nampak tu apa bermi biola nampak ni? Dahlah apa? Kalau listening ni tu apa? Cepi me? Dahlah minum lihat tu bermi ma, tu apa? Hari apa? Kira le bio siapa cepi me? Bicara cepi, na? Kalau bicara tengok juga bicara box, bicara apa suai suai. So look at your picture, listen to me. I created this story. This story is a pandemic. It is 10 o'clock at night. You can watch us the TV. It is 10 o'clock. Then I told you, my night body. At night, Jerry got out of night walk. It is 10 o'clock at night. You can watch us the TV. Watch us the TV. So now, man, see, look at the TV. Meow, la, see. See the TV, meow, la. No, me, ne, meow. Ada watch the TV tu biar watch belakang orang. Ada BY, China mahu, mana kaum sahul. Bawa surat bahasa ni para orang macam sekarang ada dua, ada tiga atau dua tu lo. Ia ada ni aja. Umat biar itu macam sekarang mah, China ini dah ye, dua ni ya dua, macam dua ni ya. Dua China ni, aku China wah, ini dah wah, ya le. Tapi si China ni dah. Ada negara dah lama ni, melu wah, melu bermain biar orang China ya dua, si China bawa bila. Ah, masih bawa surat biar, macam biar ni macam ni biar ni tu. Ya ini masih le, lama lah ni. Aku dah main bahasa sekarang masih le. Tu tahun ni tu sekarang ni, lama lah ni. Nah, jadi bumi najan, nampak apa?
Divane ever do it on my bed. A teacher, divine at the ever a teacher do it. The engine and the noun, a teacher do it. Engine and noun do it on you. Divine to run in your eyes. I don't know to you. I don't mind me, as a man, the Pelami, a teacher, and I'm out of my cleaner. Like that, you're not. I'm a two son and loaner. Now, it is tenable, and I don't know what the TV one finisher. He want to sleep, he switched off the TV. A TV beta. Close me out, Lazia, me out, you switch off me. Switch off the TV. The boy, he stretch it, stretch it. Ah, you know, now everybody in my banana. They are all the dealer. I should don't like you today. How can I go? How you are, my mammy, I'm a low one. Mammy is a low, mammy, the yard. Mittalin in Nano and Yala Vila. But my language, 20 minutes, a chip of Amazon. A chip of Amazon, so I'm a young man, Jilu Yala, a Yamali. Do not have Nicolas and I didn't have a daughter. Let you know, Michigo. Now, what do you want? The woman, I'm a low, what am I? Get off, promos, I feel like the clearly by Yawa. Listen to me by Yawa. Say, Roger. I don't change both the same. Radio who's ever been speaking Chinese, a Chinese Yadi. I don't promote them, we know Tabana, but I don't know Chimmy out, but I'm in a trade at Yan Lady. I don't change me out, say, I don't change me on his own, and be on his own. Someone has a job. Someone has on his own, and the other one, and they don't have one in it. I don't know who about this at all. D thing under the cool, John Malabo. May I send it, I mean, Minute, I lose him, no, some many minutes at him outside of you. Khalil sudah tidak bosul ya. Khalil ada mana dua menit bayar. Khalil tu yang ada dogs of view are not ada dogs yang ramai lawan yang bayar Khalil mau. Tapi kau ni Khalil cuba view apa ni? Do the ball lah, na. Elok minum lagi loh, minum sangat ramai. Ayam sengen itu, terlalu ayam sengen lah. Mana? Elok yosin jadi loh, yosin jadi nama. Akan ni, akan ni, tak kubi tu apa dia tu? Yang mana? Akan akan ni orang cai dia lah. Yosin ni mana? Men are like cholera, men are like cholera, to miss an abjam. Hindi are like omago. Era men are many to miss abjas, abjas, then I am a camel. Mejima. What do you mean? I'm a young person. Mejina, what are you saying? Hold on, I don't know. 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 I don't Menurut anda guna ni baru saya berada. Nampaknya nampaknya menurut dulu cina yang orang tahu lah. Ada listen yang saya speaking yang saya pura mah baru ni. Riding log masih kita tunggu kerja yang ni. Ada di halu tena menurut mana nasib di pecah tena. Hau lagi na mana nasib tena ni. Ada biar eh pecah biar ni. Nampaknya cina jadi dia. Cina jadi dia. Saya mana sengam mana lau jadi. Sengam oh sengam ni mana nasib jangan sih. Ada balam ni. So I'm a two different the response. Pianlam is also just to relieve your man. Now, Gadi, when any little woman, this is only Ali. How to wash my face? How to go my hair? So I do the Jenna Kajaro, this a carne, a muyane, zero to every jam. I was a lamb, a muya lulamalu. Do it. A muya looked at it, and what I am a blue yellow. Do it, I'll never know. I'll never kill me. Oh, no, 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 no. ดูเองเลยไอ้เนาะไม่รู้อมุยาดูเลยไอ้เนาะแต่เพื่อนบ้านเนี่ยอมุยมาป้ายบ้านเพื่อนมาเลยมิเซนอะไรทีเดียวคุณเสียจะลาบอะไรแต่นายรองจวนนี่เช่นอะไรจะลาบกูก็รู้คนนั้นจวนอะไรไอ้เช่นนี้ล่ะอ๋อไม่ใช่นะไอ้หนุ่มเราเสียที่สุดเลยเราเจอกันเสียตายเลยที่สุดเลยจะจ้องทำอะไรเนี่ยส่วนนี้มันจะจ้องอะไรพูดเสียงพูดเสียงว่าดิสนี่สุดเลยมาต่อไปวันนี้อีกแล้วอมุยาบ้า เอออมุยาบล็อกพูดแต่เลยอมุยาอู้มินุตเรียนอะไรมาเสียเยอะเลยมั้งมีคนนี้มีนันนันมีเดี๋ยวเราเรียนสูตรนันนันสูตรมีเรื่องทุนนันนันทุกฟิชเชอร์เองแล้วก็อะไรบ้างเลยนั่นเลยชอบเลยไปก็ร้านชอบแต่เนี่ยเรื่องจริงเลยจังหวะจีเอี่ยวว่าร้านเดียวเวชชอบชอบเราเวชชอบไอ้บางเสียเวชชอบร้านเดียวแกเราอมุยาอู้จีเม่จีมามินุตทีวีจีเลยมั้งอมุยาบล็อกพูดแต่เลยเสียมินุตเพียงเดียว มีจอยาลายที่บีเป้เลยล่ะจอยาที่ซีทูซังลูจีดาล่ะไอ้มาไอ้ทีไอ้มาจอยามาที่เขาสอนเนี่ยเมียนาเมียนมิลิวใจลูจีดาล่ะเมียนาเมียนมิลิวอ่ะมุยเอาใจลูจีดาจอยาดูประมาณจีน
TV ma chonya ba chusa na ba le takala le wena usi yesa kaun jo ye chabia da le du do ko misi ya ba ko ti guna ho ne ne ba ba ho do di satellite ya wa shi di ma ba ho jo lu le ya wa ma ba ho computer ra ma ba ho de na ta di nya ne ba da na do do na nga nei di ra ho nei di ka ja ro ta du do ko misi la ba tu ma ta na lo ya cha ba lo lo ya ba ho do na di ara ma ma twa da ဒီဟုတ်တော့မတော့လောက်တတ်တယ်နော်အဲ့ဒါမျိုးလေးရှိတော့ပေါ့အဲ့တော့အဲ့မှာ main meal ကထွက်လာတယ်ဗျပစ္စည်းလေးတစ်ခုခြံပြီးတော့လှတာပတ်တာလေးပေါ့ဗျနှမ်းချောက်တာလေဒီဒီကမရှိကြောက်တော့မီးရဲ့ဆက်လာတော့ကြိုက်တယ်ချွေးပြင်းနာရှော့နဲ့ဒီဝင်းနဲ့နေတာလေကျူစမ်းကျားတော့လည်းလွန်နေလို့မထင်နဲ့အဲရှော့ပါလာပါလာသွားပြီကြီးမင်းကခါကြီးရမဟုတ်ဘူးကွရှော့နဲ့ရင်မွေးနေတာတဏ္ဍာအမွေးနေတယ်ပေါ့အမွေးမွေးထိုင်တာကွာအဲ့ဒါလေးအဲ့တော့ကြည့်တယ်မြဲတော့ကြာတော့သူလေးပြန်သွားတယ်အဲ့လိုမဟုတ်ဘူးကွရှော့နဲ့တော့ကလူတော့ကွာကျားတော့နော်တခါမင်းမင်းရဲ့တို့ပြရတယ်ဟိုဘယ်လိုပြောမှမသိဘူးဘယ်လိုပြောမှမသိဘူးကျင့်ကြံရနေရှာပါမယ်ပြောရတယ်ဆက်ကြည့်ပါဟုတ်ကဲ့ပါဒါပဲလေအဲ့အမူအရာမှာပါဘယ်လိုဖြစ်ကုန်စိတ်မသာမှာချောလေတော်ကြီးထွက်လာတယ်စားအဲ့တော့အမူအရာပို့တယ်ဟုတ်တယ်လားနော်အဲ့တော့အမူအရာလောက်ပါဆိုတော့အာဆီယာကျွန်မအသက်ကြီးနေတာအဲ့အသက်ကိုအမြင်မှချက်ခဲ့ဒါနာမှချက်ခဲ့အဲ့ဒီထဲမှာဆိုမျိုးစရတယ်အတန်းစရတယ်ဆရာမင်းတို့ကလေးဘလို့ခေါ်လဲကလေးတွေဘလို့ခေါ်လဲဘာလို့မင်းတို့တင်းတဲ့ပညာကလေးတင်ပညာဘိုးကြီးဥမာကြောင့်လာတင်တာကလေးတွေတရားတယ်ဒါကလေးတားပါလေဟောင်းမှာဘာရစားတယ်အဲ့ဒါပါပဲအဲ့တော့အမူအရာလေးလို့လို့တယ်နော်အဲ့တော့ကြည်တာခဏဖက်တာအဲ့လိုလေးလို့လို့အမူအရာအဲ့ခဏလေးတက်တယ်ပိုလည်းမြန်တယ်ဘာတော့ကြတော့မသိတော့ဒီဆုံးရှမ်းမှုထဲမှာစကလုံးနေတဲ့တွားတွဲပြီးတော့မမှတ်မိဘူးလားမမှတ်ပါဘူးအဲ့ဒါကြောင့်နော်အဲ့ဒီတင်အဲ့တော့အဲ့မှာ picture တွေတင်ပြီးခုန short တော့လေခေါ်တယ်ခုနကောင်းစီတာတို့တွားတိုက်တာတို့မျက်နှာတက်တာတို့အဲ့လိုလေးလာပြီးဘောရကားစီတာတို့တင်မယ်အဲ့ခါကျတော့မင်းတို့ sound နဲ့ sweat နဲ့ intonation တွေမှန်ပြီလားမမှန်ဘူးမမှန်မကျင့်တော့ဘူးလားကျင့်ပါပဲအဲ့ဒါလည်းသဘောပေါက်ငါမမှန်ပါဘူးခင်ပြောမနေတော့ဘူးမလုပ်ပါနဲ့ခလေးတယောက်ကမင်းတို့ဘာသာစကားစကားပြောတာခလေးကစားခလေးတယောက်ကိုပြန်စင်လာခလေးတယောက်ကဘယ်ရွယ်မှာစကားပြောလဲချောတနေ့ခွန်းနဲ့ပြောတယ်ချော၃နှစ်လောက်မှပြောတယ်ကြားချလိုက်တော့နှစ်နှစ်ပေါ့အဲ့တော့ခလေးကဘယ်လိုနဲ့စကားပြောလဲအမေနဲ့ပြောတယ်အမေနဲ့ပြောတော့နိုင်ငံစည်းဝါးတွေပါပြီလားအမေရေဟိုအရှိအဝတ်လို့ဖြစ်တော့တော်ဆိုးတယ်ကောဒုံးနဲ့တဖို့ဖို့လွတ်နေတယ်ကြောက်တယ်နားတယ်ဒီလားဆိုတဲ့ကောင်လေးတော့မိုက်တာပဲဟိုမှာပြင်လဲဝေးပိတ်ဆိုထားတယ်ပါဝရတယ်အဲ့တော့ခလေးကသူ့အမေနဲ့ပြောတော့ပါပြောမှလဲဒါဆက်တော့ခလေးတစ်ချိန်လုံးပါလို့လို့ရဆိုတာဘာဖြစ်လဲ။ဒါမရှိတဲ့ကလေးပါ။အဲ့တော့အမေရသိတယ်ကလေးလေးအိတ်နေတယ်လို့ရဆာမယ်။အဲ့တော့တမဟုတ်ဒီမှာလှုပ်ထားပြီးလားစားကြရတယ်။ကလေးလေးတော့လဲတော့တာတာလေးတမမစားတမီးလေးမမစား။အဲ့စကားအမေပြောတယ်။အဲ့ကလေးကနားထောင်တယ်။ဘယ်လောက်ကြာလာပြီလဲ။တနေ့ခွန်းတနေ့လောက်ရှိနေပြီဒီသူနားထောင်လာတာ။ listening လုပ်နေတာလေ။အဲ့တော့ listening လုပ်တာအဲ့တော့ကြတော့တင်းယူတယ်ဟောအမေပြောတာကမမစားလို့ပြောတယ်။ဘိုက်ထဲမှာကသူ့ရဲ့တင်းရတာပါလေ။စားတော့အဲ့နောက်ဆက်ဆက်တယ်ကလေးကစတာဝင်စားလဲစားလာပြီဆိုတော့ကလေးကဘာပြောလဲဆိုတော့မေးရသားမင်းသားမယ်အဲ့လိုပြောလိုက်အဲ့လိုပြောတဲ့ကလေးတို့ရဲ့ဇာတ်လာပြောသားမှာအဲ့မှာဆရာကလေးတယောက်ထူးခြားနေကြရဲ့အုံလုံးကပြောရတဲ့လိုက်ကြတော့မယ်ဘွေးကလေးကစကားပြောတာကိုရမဆိုပြန်လောင်းမရှိတယ်ဟုတ်တယ်မလားကလေးနော်ပြောတို့တာမှာကလေးရတာအဲ့မရဘူးအဲ့တော့ဘာပြောလဲအမေပြောတဲ့စကားပဲသူကပြောမှာပါအဲ့တော့အမေပြောအဲ့မှာဆိုမန်းစားပါတော့အဲ့ဒီတဲ့ vocabulary ကျွဲတဲ့ကလေးကစားဆိုတဲ့စကားမပြီးဘူးချားလို့သူပြောမှာชายาดาลีนะมันชาเออเบี้ยเมียน้าท่องเลยหมองเลยมันชาเอ้มันชา pronunciation มันนี่แล้วมาแล้วโหเอลุงบอกเนี่ยตัดมามาตัดไปมั้ยตัดๆทําซ้ําเมคลิกเลยเนี่ยเดินเลยอ่ะแล้วเนี่ยโยกมาซาเนี่ยด้วยมาด้วยนะบลาตะบาวะจะลงเออมันชาบาเบี้ยมึงโน่ถั่วมามันชาไอ้ดำไอ้คลีอ่ะมันชาชาๆๆๆนี่ก็ซ่าเลยเปล่า
lene ra ngane ta jaro ma pi gao la ni ba pe ju chi ba de le ba tu tu ba ni ma ble ma cha pyo le ni shi ba era tu ju ra bi chen na di sha wo chen ya ba clear le era ai kun man cha so le sem yao kai ma clear chi ma chen ju chen na la chi de di man cha pyo wo hao ju chen na la khona la chen na la da tu lou le ba lou da le bu mou da bu mou de yue ra o cha wo la era tu chuen ma ya ba lou che da che sa la ni clear bu mou ya mi zmi jo de Hello, hello, Jason. Clear about Bumoda. Rabbi over the children, you're saying that you shall boo, boo. And I'm going to my little piece of Baza. What is that? Gentlemen, la la. What am I? Not that boy. Jen, she didn't say I'm not doing it all, Lugan. Zala and Shari Lugan. Lugan. Oh, not in the Arabic. Get a solution in Blue Jenner's Rally, the baby. And I area alone, said about blessing. เอาดาเรมเมนเดนโคบาเมเดเรเอ็งลิชอิงลิชเมเอราดาเรมเมนเดนเนี่ยมันลงรอบเดียวคือเนี่ยบาริตัวเมซรอดูทรานสเลชั่นเมเดกูบอกอย่าเอตัวเมทรานสเลชั่นเมเดทรานสเลชั่นเมเดซอนะมันบ่มาไอเดียเมนูชิเอราอิงลิชโดยเอาเวลาเปียงออกมาจิเนาะเอราเอราเลเนียวเอราทรานสเลชั่นเมเดมาดีแท้ที่ซาวด์เมเอราที่ซาวด์เนี่ยหาซาเมนูที่ไปดาบะประมาณ 2 ตาลิโอเตเนบอดาเซียกอเรชาตุเรดาอังกฤษอ่ะตะคาลิโลบอดาอะลิโมเตเนบอโซอะราดีนิซาเนบอนะดิซาวลิโบอะราอูบาคอเลสเซนคอนเนคชั่นมิวสิคอลดาเอทรานสเลชั่นเมเธดบอกอะไรนะกะราซอนอะราติชิเมเธดนะมิโยเนชิกาเนตัวเมนารูบอะเมโนมะปีเดดีซาวลิโอวันเซเนเตเมตาวเซอร์ซาเวนซาลิโกเซเวนซาโชซอนตาลิโลดาเซเวนซามาทีวีลิปยาเมซานเนลิบาปีซิโนเนียวอเมพีโนติมาควอชิงเนบามิดิซาวลิยา ပြောင်းရမယ်ပြောင်းပါပြီသဘောပါလေနော်ကြည့်နှစ်ယောက်အဲ့ပေးရွက်တွေပဲပြီးတော့ဒါဆုံးဖို့တင်းနာနေတဲ့ဇာတ်ကြည့်ဒီတင်းနေတာတော့မရသေးဘူးပါအဲ့တော့ဆုံးဖို့ကမင်းတို့ကိုခင်မော်ဒူးမျိုးစုပြောင်းလုပ်ပေးနေတာပေါ့အဲ့တော့လေတို့သဘောပေါက်နော်အဲ့ဒါဘာလို့ဆိုမင်းတို့စကားပြောတာကမှစုပြောင်းနင်းလေလို့လေစုပြောင်းအဲ့ဒါလေတချင်းလေးနဲ့ဆိုတော့ပိုကောင်းတာပေါ့ကအဲ့ဒီမှာဂွေလေးဖွင့်ပြ
mino tu ile ji zawre da kuna sia bere theory le chan yi da alors ko le cha lai da man la ma la so bian le da le na le chi le cha lai da lo ni cha le ba phet mu le cha le wi le yo po ma da le bo ba chang chu le lo le ta sa da da bo no kle le da bo au ba mino lo ni le sia bo da lo na pao ya ni lo lo kai chi ma le ta khu le bo sia chi chu chang ma le sia na wa ni wen la le chi ni ma chocolate da lo na ko ma sia lo ma phin ja chu yu ni tan ya to da lo ba lo có bọn là gánh ra này quay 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 จู่ๆมันลงทาวินะเอซิ่งมันลงเนี่ยอะไรไม่เอาแล้วดาเลียทีโอรีเลยจะเปลี่ยนพรรคเปลี่ยนเฉกกว่าเนาะอะไรดีทุกคนกันเอาทุกข์อ่ะเอาทุกข์อ่ะดาที่ซาวกะคลีนเนี่ยเราได้มาใช่ใช่มั้ยเสียประมาณ 300 ที่เดียวจอดีแลงเวจเสียบ่รู้မျိုးซะเลยมันบ่ติดเลยล่ะเอ้อบ่อะล่ะดาลิพูดตัวได้แต่ตีบีบ่ดาแลงเวจโหตูเตได้เลยมันได้บ่บ่ฮู้ล่ะบ่ล่ะดาเลยบ่เนาะแลงเวจแต่ๆบ่เนาะแลงเวจสรุปสึกกูเตยอ่ะสกาเปียวเยอะล่ะสึกเอาล่ะนะสึกกูเตยอ่ะอย่างแค่ๆเลยสาตัดได้เลยรู้มั้ยอ่ะแล้วสกาสรุปไม่รู้ไม่รู้ประมาณสาตัดได้นักงานเราไม่ประมาณสกาตัดรู้ได้ล่ะไม่รู้เตยไม่มีแต่ใส่กระโหลกมานานเลยล่ะพอดมั้ยนะดาลิ
ောင်မြင့်တဲ့ရက်ခံလို့အဲမလို့ဆရာမပေးတာဟုတ်တကယ်တချို့ကလေးတွေဝယ်လာရင်ဒီမျိုးလာနဲ့ဒါအိမ်မှာကြည့်ချင်တဘောလာနော်ဒီမှာဆရာနဲ့တရားစစ်တဲ့အတင်းလာပြီကွာဒီမှာတော့ဆာလဲပါချိုးကချိုးကလုံးတယ်ဒီစောက်ပါဝယ်လာဝယ်လာပြီးတော့ဆရာဒီမှာပိချောက်တင်းနေတယ်သူကဆာဖတ်နေတယ်အဲ့တော့ဆရာတင်လာပါတယ်ဘယ်လုံးလဲပါတယ်အထွေးနေတယ်ဒီနေ့ဖြစ်အဲ့လိုလုံးတယ်အဲ့ဒါလည်းတကူန
ဆရာတိုင်းရောက်လာလို့လည်းနိုင်ငံသားတိုင်းရောက်လာတဲ့ထိတ်တန်းလေးဝယ်တယ်ပဲကိုတိတာပေါ့ထားလူမပြောဘူးပြောရတယ်နော်အဲ့တော့ပြောနေတာဆိုမင်းတို့ထိတ်တန်းလေးဝယ်တယ်ဆရာထိသိနိုင်တယ်လို့ပြောတာနော်အဲ့လာပြီးတော့ယုံကြည်ပြောဖုန်းနဲ့ဆရာမကန်တာဘူးဖြစ်စိုးဝတ်တန်ဖို့ဆိုတာဝေးရောဖုန်းတော့ဥဒိတ်မခွန်းတာဒီတပည့်ကြောက်ဖုန်းဝယ်ပြီးတာကိုယ်လည်းမဆက်ရသေးမှာဆရာသုံးမှာဆိုတ